ဘာလို့လဲမပြည့်စုံတဲ့အကြိမ်ခန့်အမှန်အဖြစ်တရားဟောခြင်းကြီးနေတဲ့အတ္တမဟုတ်တဲ့သဘောကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးအနတ္တသိနေတဲ့အဖြစ်ဖြစ်နေတယ်နော်ဒါတော့ဒီယူပါယုံကိုယူပါယုံအယောင်လို့နှလုံးသွင်းမယ်တဲ့နော်နှစ်ယုတ်တရားလို့နှလုံးသွင်းမယ်သောအနိစ္စလို့နှလုံးသွင်းမယ်လေးဒုက္ခလို့နှလုံးသွင်းမယ် နတ်တာလို့နှလုံးသွင်းမယ်၆အတုပါနော်ယူပါယုံရရှာဆက်စုပ်ပဲသဘောရရှာဆက်စုပ်ပဲအနတ္တစသည်တို့နဲ့ရောနှုတ်ပြီးဖြစ်နေတဲ့အတွက်နော်ရောရှာဆက်စုပ်ပဲသဘောကိုအာယုံယူပြီးအတုပါလို့နှလုံးသွင်းမယ်ဆိုတော့ဒါကိုယောနိတော်မနတိကာရလို့ခေါ်ပါတယ်ထို့ယောနိတော်မနတိကာရဖြစ်တဲ့နောက်ကယောဒီဒီမဟာကုသိုလ်ဇောဒီဖြစ်နော်အဲ့ဒါဒီမဟာကုသိုလ်ဇောဒီမှာ တခါတည်းညံပါရလဲရှိတယ်ညံမပါရလဲရှိပီတိပါရလဲရှိတယ်မပါရလဲရှိညံပါခဲ့ရင်ပီတိပါခဲ့ရင်သောမနတ္တဝေဒနာစိတ်စရတဲ့30၄လုံးရှိတယ်သောမနော်ညံတော့မပါဘူးတခါတည်းရှုွက်တွေကလေးချက်မှုအချင်းအွားတွေကတိတ်အကောင်းလာရင်ညံတော့ဝိပျောဇောတိနယ်လဲဝိပဒနာရှိလို့ရတဲ့အကြောင်းသံဃာများမှာဖွင့်ထားပါတယ်နော် ဒါကြောင့်တခါတည်းညာနာဝိပျောမဟာကုသိုလ်ဇောတိဖြစ်ဝိပဿနာဇောတိလဲဆိုနေတယ်။ဒါကြောင့်ဉာဏ်ပါတဲ့အပ္ပဏ္ဏရှိတဲ့တခါတည်းရှုပါမြလာတော့ပီတိမဖြစ်တာလေရှိ။ဒါကြောင့်ဉာဏ်ပါရာမပါရာပီတိမပါရာမပါရာကိုအကြောင်းပြုပြီးတော့၄ချက်ရှုလို့ရတယ်။သို့တော်တဏ္ဍိခါရိကအဋ္ဌိခါရိကခွဲလိုက်ရင်၈ချက်ဖြစ်သွားတယ်။ တဏ္ဍိခါရိကအဋ္ဌိခါရိကကြောင့်သိစေတဲ့အရေးအတွက်ကတော့ကွဲပြားမှုမရှိဘူး။မရှိတဲ့အတွက်ဒီဌာနမှာတော့များသောအားဖြင့်၄ချက်သင်ပေးလိုက်ပါတယ်။၄ချက်သင်ပေးလိုက်ရင်တဏ္ဍိခါရိကသဘောအဋ္ဌိခါရိကသဘောကတော့ယောဂီပုဂ္ဂိုလ်ကရှုနေရင်းတဲ့သဘောပေါက်လာတတ်ပါတယ်နော်။သဘောပေါက်အောင်လဲရှုပါဆိုပြီးတော့တိုက်တွန်းပါတယ်နော်။ဒါအမျိုးအစားကနေမျိုးပဲ။ယူပါယုံကိုအာယုံယူပြီးဖြစ်ပေါ်တဲ့န
မနောဓာရဝိကြီးတွေအကြောင်းတော့ပြောပြပြီနော်အယောင်သက္ကုဓာရဝိကြီးကလည်းအယောင်လို့သိတယ်တကယ်ဒီမနောဓာရဝိကြီးကလည်းအယောင်လို့ပဲသိမယ်ဆိုရင်အဲ့ဒါကတစ်မျိုးပေါ့နော်နောက်တစ်ခုဤယူပါရောအယောင်ကိုယုတ်တရားလို့သိတယ်အဲ့ဒီယုတ်တရားလို့သိတဲ့စိတ်စိတ်တိတ်တွေကြတော့သက္ကုဓာရဝိကြီးစိတ်စိတ်တိတ်တွေကမသိဘူးယူပါရောကိုအယောင်အနေနဲ့ညလောက်သာလျှင်သက္ကုဓာရဝိကြီးစိတ်စိတ်တိတ်တွေကသိနိုင်တဲ့အကြောင်းအားရှိတယ်ဒါကြောင့်ယူပါယုံကိုယုတ်ပြလို့သိနေတဲ့စိတ်စိတ်တွေကမနောဓာရဝိသိစိတ်စိတ်တွေဆိုင်နေ။ဆိုင်နေခြင်းကကြတော့ဒီယူပါယုံကအယုံယူပြီးယုတ်ပြလို့အချို့ကြည့်ယုတ်ပြလို့သိနေတဲ့စိတ်စိတ်တွေကိုတဖန်ပြန်ရှုရတယ်။အဲဒီစိတ်စိတ်တွေမှာလည်းမနောဓာရအပြည့်ဖြစ်မယ်ဆိုရင်တော့မနောဓာရဝဇ္ဇမှာစိတ်စိတ်တွေစနေလုံးဇောမ34ပေါ့။ဉာဏ်လည်းပါမယ်၊ပီတိလည်းပါမယ်ဆိုနော်။အဲဒီဉာဏ်မပါပီတိပါမယ်ဆို33ပိဋိပါရဉ္ဇမပါဆို33ဉာဏ်ရောပိဋိရောမပါရင်32ပေါ့ဒါအတိအကျဖြစ်သွားလိမ့်မယ်နော်ဒရာယုံမှလည်းထုံနည်းသကောင်းပဲပြီးတော့ယောဂ9ကျင်းညီပုံရပေါ့ဒရာယုံက2ကျင်းကြာဒရာယုံ2ကျင်းကြာတယ်ဆိုတော့အာယုံကသိသင်္ချာနေတဲ့အခါကျတော့ယုံနဲ့ဇောတွေက9ကျင်းမှာယက်တန်သွားပြီမဲ့လို့ဒီဇောယူတဲ့အာယုံကိုဆက်လက်ယူနေတဲ့စိတ်တွေကဘုံဝင်မကြဘဲနဲ့ဆက်ပြီးဖြစ်တတ်အဲ့ဒီဖြစ်နေတဲ့ဝိဘ္ဗစီကြီးကိုတော့ဒရာယုံဆိုပြီးတော့ဒီလိုတတ်မှတ်ချက်ပေးထားတယ်နော်အဲဒီတော့မနန္ဒရာဝဇံဇောခဏတိဒရာယုံနှစ်ကျင်းအနေနဲ့ဖြစ်နေတဲ့ဒီနန္တရားတွေကိုလည်းအကုန်လုံးစိတ်တဲ့ခဏအတိုင်းမှာဉာဏ်တူဖြစ်နေတာကိုမြင်အောင်ကြည့်ရပါတယ်အဲဒီတော့မနန္ဒရာဝဇံမှာစိတ်စိတ်ဒီစနေလုံးပထမဇောမှာ34ဒုတိယဇောမှာ34တတိယဇောမှာ34စသည်ဖြင့်ထိုနန္တရားတွေကိုမြင်အောင်နှံ့ပြီးသိပြရအဲ့ဒီလိုသိသိနိုင်တဲ့သောအသက္ကုဒ္ဒရဝိသီမှာလည်းရှိတယ်နော်နောက်ကမနောဒ္ဒရဝိသီမှာလည်းရှိတယ်အခုယုတ်တရားလို့ရှိတဲ့အပိုင်းမှာလည်းသိသိတတ်တယ်တခါနောက်တစ်ချက်ဒီယူပါယုံအယောင်လေးရဲ့ဘဝမနောကြီးကိုသိသိပြီးတော့ပေါ့နော်ယူပါယုံအယောင်ရဲ့ဖြစ်ပြီးပြနေတဲ့တဘောကုန်ညာနဲ့မြောင်းကြည့်ပြီးအနိစ္စလို့ရှိအနိစ္စလို့နှလုံးသွင်းလိုက်တဲ့ဆုံးဖြတ်ချက်ချလိုက်ဘုံတော်ကအနိစ္စလို့သိနေတဲ့ဇောစိတ်စိတ်တွေကိုတဖန်ပြန်ပြီးတော့ရှုရတယ်နော်
Dokalo, you by your young kitchen, Virgin, and Jeff, remember that him and his Kanya, the Hongo, and then me on GB, Dokalo. Dokalo, they needed a city for the Pampian Bido, sure. The Kandi, you by your young, maybe as even a day, a Kayma Hindara, Aki, he needed Ada Mahoga, the Hongo, and then me on GB, another city. Another, they needed, you needed a city for the Pampian, sure. The Kandi, you by your young, you just said over the Hongo, and then me on GB, Adubalo, sure. Adubalo, they needed a city for the Pampian Bido, sure. အဲ့ဒီတော့အဲ့ဒီနန္ဒရာဒီမှာစိတ်ကြခန္ဓာအတိုင်းမှာ 33 စိတ်ကခန္ဓာအတိုင်းစိတ်ကခန္ဓာအတိုင်းမှာရှင်းပြီးဖြစ်နေတဲ့နန္ဒရာနော်။ဒါဗေဘီတေအရူပဓမ္မေထောအလုံးစုံသောနန္ဒရာတို့ကိုနမနာလက္ခဏေနအာယုံသောညွတ်တတ်တဲ့နမနာလက္ခဏာသဘောအဖြင့်ဒီစိတ်စိတ်တွေကကိုယူပါရောအယောင်ကိုရှုတော့ယူပါရောအယောင်ဘက်ကိုအလုံးညွတ်ခိုင်းဆိုင်ရတဲ့ဟိုတလောကဇံပိုင်းကြအာနာပါနပရိဘာကနမိတ်ကိုအာယုံပြီးရှုနေတော့ဒီစိတ်စိတ်တွေကအာနာပါနပရိဘာကနမိတ်ဘက်
Anan go shoot up. Anan be nyot dame, ayada go shoot up. Ayada be nyot dame. Toto shoot boya, ayon beto, nyo gan chen nede da bogo. Ayon yubido ma, halua mle. Noto yoga wa sara yahando di. Tabi bi di aruba dame to lozo da nadia dogo. Namana lakanena, ayon do nyo gan chen dade, namana lakana da bo ake. Egado gada wa devon to so deep you wait. Idana Mandi Iga Nandia who you have Padadi Shui Iga Nandia Lushua. Eddie Abaima, oh, Yoga Nungara Yogana and John Lidia Yoga. No, Namai Malay Nangana and John Tap Yogu, Zuda Dilo Bajo, Shuia, the last Abaima Wopo. No, Lagana is bound down so on Shuma. Many are going to say name and John Guru. We don't even take Grasamina. သုံးရတက်မှအတိတ်ကြညွှန်ကြားထားပါတယ်နော်ညွှန်ကြားထားတာအဲ့ဒီလက္ခဏာရဲ့သုံးတန်တက်မှအနတ္တလက္ခဏာတစ်ခုပါဝင်နေတယ်အနိစ္စလက္ခဏာတင်းပြီးလဲရှိရမယ်ဒီသင်္ခါရတရားတွေဒုက္ခဒိသသမုဒိယဒိသအနိယတဲ့သင်္ခါရတရားတွေကိုအနိစ္စလို့လဲတင်းပြီးလက္ခဏာတင်းပြီးရှိရမယ်ဒုက္ခလို့လဲတင်းရှိရမယ်အနတ္တလို့လဲတင်းပြီးတော့ရှိရမယ်လက္ခဏာရဲ့သုံးတန်လို့တင်းပြီးရှိနိုင်မှမညာပုံညာဆိုင် လက္ခဏာရဲ့သုံးတန်လို့တင်ပြီးရှုနိုင်မှမညာပုံညာဆိုင်လက္ခဏာတစ်ခုနဲ့ရှုနေအောင်လို့မညာပုံညာမဆိုင်ဘူးဒါကသင်္ခါမြတ်စွာဘုရားတုတ္တမှာအနက္ခဏပြောနေပါတယ်နော်အဲ့တော့လက္ခဏာရဲ့သုံးတန်ထဲမှာအနတ္တလက္ခဏာလဲပါတော့ဒီအနတ္တဉာဏ်အမြင်ဒီဘယ်ခါမှပေါ်လာနိုင်တယ်လို့ဒီလိုမေးစရာရှိနော်နန္ဒတတုယဝိနိဘုဇိတဝါခဏဝိနိဘောဂေကတိအနတ္တလက္ခဏံယထာဝသရတတောဥပ္ပထာတိသမောဟဝိနောတိအ
ီဘုံစဉ်တဝါတလုံးစီတလုံးစီညံဖြင့်ခွဲကြစိတ်ဖြာ၍ကနဝိနေဘောကေယုတ်တုံယုတ်ခဲနန္တုံနန်းခဲကိုသူခွဲဖြစ်စီခြင်းကိုကတိပြုလုပ်နိုင်ခဲ့သည်ရှိသောအနတ္တလက္ခဏံအနတ္တလက္ခဏာတိယထာဝတ္တရတ္တတောဟောမန်တိုင်းတော်မိမိရဲ့သဘောလက္ခဏာအဖြစ်ဥပ္ပထာတိယောဂဝဆရာပုဂ္ဂိုလ်ရဲ့အသိဉာဏ်နဲ့သင်ချစွာတည်လာပေ၏အနတ္တဉာဏ်အမြင်ဘယ်ခါမှပေါ်မလဲလို့မေးတော့ယုတ်တုံယုတ်ခဲနန္တုံနန်းခဲတွေကိုဉာဏ်နဲ့တစ်လုံးစီတစ်လုံးစီခွဲခြားစိတ်ဖြာပြီးတော့ယုတ်တုံယုတ်ခဲနန္တုံနန်းခဲတွေကိုဖြိုခွဲဖြည့်စည်ပြီးရှုပသုံးသပ်နိုင်ခဲ့ရင်တဲ့အနတ္တဉာဏ်အမြင်ဟုတ်တိုင်းမှသွားပေါ်မယ်ဒီလိုဖွင့်ဆိုထားတယ်နော်ဒီတော့ယုတ်ပိုင်းမှာအတုံးအခက်ကဗန္တတိကဏအစဉ်အတန်းအတုံးအခက်ကတခုသမုဟကဏအပေါင်းအစုအတုံးခဲကတခုကိစ္စကဏကိစ္စလုပ်ငန်းအတုံးအခဲကတခုဆိုပြီးယုတ်ပိုင်းမှာကဏဘယ်နှမျိုးရှိလဲ3မျိုးယုတ်ပိုင်းမှာအာရမဏကဏတော့ရှိဘူးเนาะခဏခဏတော့ပြောနေ
မန္တတိကနာဆိုတာကတော့ခုနကသက္ကုတ္တကကလပဲဆိုကြပါဆိုမျက်စိမှာပြီးတယ်လည်းဒီကလမှာရှိနေတဲ့ဒေသောတ္တနောက်ထပ်ယုတ်ကလတစ်ခုကိုအတိတ်ဖြစ်စေနိုင်တဲ့သွမ်းအားရှိ၄-၅ဆင်းလောက်အထိယုတ်ကလအမှုံလေးတွေကိုဖြစ်စေနိုင်တဲ့အဲ့ဒီ၄-၅ဆင်းလောက်ဖြစ်သွားတဲ့ဒီယုတ်ကလအမှုံလေးတွေကိုအစဉ်အတန်းတစ်ခုအဖြစ်နဲ့မြင်နေမယ်တမှုံစီတမှုံစီခွဲခြားစိတ်ချပြီးကလတစ်ခုစီတစ်ခုစီခွဲခြားစိတ်ချပြီးမမြင်ဘူးဆိုရင်တန်တတိဖုံးတန်တတိအတုံးခဲဖုံးနေမန္တတိကနာဖုံးနေလို့ခေါ်ရအလားတူပဲဒီသက္ကုတ္တကကလမှာရှိနေတဲ့ဩဇာကအဟာရဇဩဇာဤအဘိထောက်ပါမှုအကုန်ကြီးကိုရရှိခဲ့ရင်နော်အဟာရဇဩဇာဤအဘိထောက်ပါမှုအကုန်ကြီးကိုရရှိခဲ့မယ်ဆိုရင်နောက်ထပ်ယုတ်ကလအတိအသည့်ကိုထပ်ပြီး၄-၅ဆင့်တော့ဖြစ်စီနိုင်တဲ့ကျွမ်းအားရှိဒါတဩဇာကြောင့်ဖြစ်သွားတယ်ယုတ်အစဉ်အတန်းတစ်ခုအဲ့ဒီ၄-၅ဆင့်လောက်ဖြစ်သွားတဲ့ယုတ်ကလအစဉ်အတန်းတစ်ခုကိုတစ်ဆက်ထဲမြင်နေမယ်ဆိုရင်ဒါဟာတန်တိကနာဖုံးတယ်တန်တိအတုံးခဲဖုံးနေတယ်ကလတစ်ခုစီတစ်ခုစီခွဲခြားစိတ်ပြပြီးမြင်လိုက်မှ၄ဆင့်ဆိုလဲကလ၄မျိုးပေါ့၅ဆင့်ဆိုလဲကလ၅မျိုးခွဲခြားစိတ်ပြပြီးတစ်ခုစီတစ်ခုစီမြင်ရင်ဒါတန်တိကနာပြိုသွားအဲ့ဒီလိုတန်တိကနာတစ်ခုလောက်ပြိုယုံတဲ့ ਪਰ မတ်ဆိုင်လားဆိုတာမဆိုင်သေးဘူးသမုဟကနာပြိုဖို့လိုကလတခုတခုအတွင်းမှာအနည်းဆုံးပထဝီအာဘောတိဇောဝါယောဝုဏအစင်ခန္ဓာအနတ်အရတအယတာဩဇာအစီအစေဆိုပြီးတော့ယုတ်တဘောတရားအနည်းဆုံး၈ခုကောင်းစုမှဖြစ်နိုင်တဲ့သွမ်းအားရှိယုတ်တမြည်သည်တစ်လုံးချင်းဖြစ်နိုင်တဲ့သွမ်းအားမရှိဘူးနန္တမြည်သည်လည်းတစ်လုံးချင်းဖြစ်နိုင်တဲ့သွမ်းအားမရှိကြဘူးဒီကလကလေးတခုဆိုတာကအလွန်သိငယ်နေတဲ့အမှုံလေးဖြစ်ပါတယ်ပရမဏုမျိုးခန့်လောက်သိငယ်နေတဲ့အမှုံလေးဒီအမှုံလေးအတွင်မှာဓမ္မုံဓမ္မုံမှာသဘောတရား၈ခုရှိရင်၈ခုတချို့ဇီဝိတပိုင်း၉ခုတချို့အကြည်တတ်တို့ဘောရောက်တို့ပိုင်း၁၀ခုအထိရှိကြတယ်တချို့ယုတ်ကျူတဲ့နဲ့ယောနီရင်တော့၁၃ခု၁၁ခု၁၂ခု၁၃ခုအထိရှိကြတယ်အဲ့ဒီသဘောတရား၈မျိုး၉မျိုး၁၀မျိုးစတဲ့ဒီယုတ်တွေကိုတလုံးစီတလုံးစီညာနဲ့ခွဲပြားစိတ်ဖြာပြီးချူပွားသုံးသပ်နိုင်ရင်သမဟခဏပြူတယ်သမဟအတုံးခဲပြူမရှုနိုင်သေးဘူးကလတ်တခုအနည်းနဲ့ပဲမြင်တယ်ဒီကလတ်ကလေးတွေပေါ်တာပျောက်တာကိုပဲကြည့်ပြီးဖြစ်ဖြစ်ရှုနေမယ်ဆိုရင်ထိုပုဂ္ဂိုလ်ဒီပရမဏေကိုမဆိုင်သေးဘူးပြညာနဲ့မှပဲရှိနေသေးတယ်ပရမဏေညာအမြင်ဆက်တော့အဲ့ဒီသမုဟအတုံးအခဲတွေကိုညံတဲ့ဒီလိုစီဒီလိုစီခွဲခြားစိတ်ဖြာပြီးချုပ်ဖို့လိုတယ်နော်အဲ့ဒီအခါကျမှပရမနေမြေကိုဆိုက်တိုးတော့ဒီလောက်နဲ့ပြီးပြန်မပြီးသေးဘူးအဲ့ဒီမှာပထဝီဓာတ်ကဘာလုံငန်းကိစ္စလုတ်တယ်ကလတ်တခုအတွင်းမှာရှိတဲ့ယုတ်တရားတွေတဲ့နော်အာဘောဓာတ်ကဘာလုံငန်းကိစ္စလုတ်တယ်ဒေဇောဓာတ်ကဘာလုံငန်းကိစ္စလုတ်တယ်ဝါယောဓာတ်ကဘာလုံငန်းကိစ္စလုတ်နေတယ်ဆိုပြီးတော့လုံငန်းကိစ္စလေးတွေကိုအတိအတိခွဲခြားစိတ်ဖြာပြီးချုပ်ဖို့တုံးတတ်ဖို့လိုတယ်ဥပမာပထဝီဓာတ်ကပဋိဌာနရတ္တကလတ္တယုတ်တရားတည်းရဲ့တရားဖြစ်ခြင်းလုပ်ငန်းကိစ္စအရှိသက္ကုတ္တကကလပဲဆိုကြသို့ဓာတ်ခွဲလိုက်ရင်ယုတ်တဘောတရား၁၀ခုရှိတယ်ပထဝီအာဘောတိဇောဝါယောအစင်းအနတ်အယတာဩဇာဇိဝိတသက္ကုအကြီးဆိုပြီးယုတ်တဘော၁၀ခုရှိအဲ့ဒီ၁၀ခုထဲမှာဒီပထဝီဓာတ်ဒီကြံ၉မျိုးသောယုတ်တရားတို့ရဲ့တရားဖြစ်ခြင်းလုပ်ငန်းကိစ္စညာကုမျိုးသောယုတ်တိကသူ့ဘောမှာနာပြီးတည်နေရတယ်ဒီပထဝီကိုနှုတ်လိုက်ညာနဲ့ယုတ်ကုမျိုးတည်နိုင်တဲ့သွမ်းအားမရှိဒါကြောင့်သူဆောင်ရွက်ပေးနေတဲ့လုပ်ငန်းကိစ္စဒီညာကုမျိုးသောယုတ်တို့ရဲ့တရားဖြစ်ခြင်းဆိုတဲ့လုပ်ငန်းကိစ္စဖြစ်အဲ့ဒီထက်မှပါတဲ့အဘောဓာတ်ကတော့ဘာကိစ္စလဲယူဟနရတကတုယုတ်တရားဒီကိုတိုးအောင်ပေါ့အောင်များအောင်သူကပြုလုပ်ပေးနေတဲ့သွမ်းအားရှိပဲကြီးရေစိမ့်တော့အချိန်တန်ရင်ဘာဖြစ်လဲဟုတ်အဘောဓာတ်ကြောင့်ယုတ်တိကတိုးပွားလာဟုတ်တယ်မဟုတ်အဲ့ဒီသဘောပဲနောက်တစ်ခုတေဇောဓာတ်ကပရိပါဒနာရတ္တသမင်းလေးရေလေးထည့်ပြီးတော့ဩဘောမိဘောဘောတင်လိုက်တော့မိထည့်ပြေးလိုက်ရင်ဒီခံဒီဘာဖြစ်လာလဲကျက်သွားဘလို့ကြောင့်ကျက်ဒီဇောဘူအဘူဓာတ်ကြောင့်ကျက်သွားဒါကြောင့်ဒီဇောဒီကလတ်တူဖြစ်နေတဲ့ယုတ်တရားတွေကိုရင့်ကျက်စေနိုင်တဲ့သွမ်းအားဓာတုလုံငန်းကိစ္စဝါယောတ္တကြတော့သမှုဒီရဏခတ္တကလတ္တယုတ်တရားတွေကိုတွင်းညင်ကိစ္စရှိတယ်လုံငန်းကိစ္စလေးတွေတစ်ခုနဲ့တစ်ခုတူသလားမတူဘူးမတူတဲ့အတွက်
ဒီလုံငန်းကိစ္စလေးတွေကိုတခုစီတခုစီညာနဲ့ခွဲခြားသိချာပြီးမြင်မှကိစ္စကဏပြောမှာမမြင်ခဲ့ရင်ဒီတော့တဏှိကဏအတုံးခဲသမုဟကဏအတုံးခဲကိစ္စကဏအတုံးခဲအတုံးလိုက်အခက်လည်းမြင်နေရင်ဒါရုပ်ပရမတ်နေမျိုးကိုမဆိုင်သေးဘူးပရမတ်နေမျိုးကိုမဆိုင်သေးရင်အနတ္တအညာအမြဲမပေါ်ဘူးဟုတ်တယ်မလားအနတ္တညာအမြဲမပေါ်ခဲ့ရင်မဖြစ်နိဗ္ဗာန်ရမလားမရဘူးဘာဖြစ်လို့ လက္ခဏာရဲ့၃ဌာန်စုံအောင်ဒုက္ခသစ္စာတရားသမုဒိယသစ္စာတရားတွေကိုရှုဖို့၃ဌာန်နှိုင်းပါမှမဉဏ်ဖုံညာစရာကဆိုင်နော်ဒါကြောင့်လက္ခဏာရဲ့၃ဌာန်ထဲမှာအနတ္တညာအမြင်တစ်ခုလည်းပါနေတယ်ပါနေတဲ့အတွက်ကြောင့်အနတ္တညာအမြင်တန်ရှင်းရဲ့အတွက်ကဏ္ဍပြောဖို့ဆိုတာဒါယုံပဲနံပါတ်ကြတော့လည်းဒီတိုင်းပဲ ခုနကစကုသောရဝိသုချက်ဤကပိသောရဝဇ္ဇဤကသကုဝိညာဉ်ဤကသမရိသဤကသန္တိရဏဤကဟောသောဤကဇောပရမဇောဤကဒုတိယဇောဤကတတိယဇောဤကသရုဒဇောဤကပိသမဇောဤကသတ္တမဇောဤကပထမရာယောဤကဒုတိယရာယောစသည်ဖြင့်တလုံးစီတလုံးစီညာနဲ့ခွဲခြားစေချာမမြင်လိုက်ဘူးသောပုဂ္ဂိုလ်တိတဏှိကဏခေါ်တဲ့အစဉ်အတန်အတုံးခဲဖုံးသွား တဏှိကဏဖုံးနေပြီဆိုရင်သောပုဂ္ဂိုလ်ဒီပရမတ်နေမြင်စိုက်ပလားမစိုက်သေးဘူးအတုံးလိုက်အခက်လိုက်တဲ့နန္ဒီကိုမြင်နေသေးတယ်ဤကပိသန္တရဝဇ္ဇံဆင်းခြင်းနဲ့စေဤကသကုဝိညာဉ်မြင်သိတဲ့စေဤကသမရိဇံလက္ခဏာနဲ့စေဤကသန္တိရဏစုံစမ်းနဲ့စေဤကဟောထောဆုံးဖြတ်ချက်ထားတဲ့စေဤကဇောဟုံပြင်းစွာဖြင့်အာယုန်ဤရတာကိုခံစားနေတဲ့စေစသည်ဖြင့်တလုံးစီတလုံးစီညာနဲ့ခွဲခြားစေပြပြီးမြင်လိုက
ဝဇ္ဇလို့ခေါ်ဆိုအပ်တဲ့စင်ကြီးနဲ့စိတ်မစိတ်တည်းတည်းဖြစ်တဲ့လုံးရှိမြင်သိလို့ခေါ်တဲ့သက္ကဝဉ္ဉေစိတ်မစိတ်တည်းဖြစ်လုံးရှိသမ္မာရိစိတ်မစိတ်တည်းဖြစ်တဲ့လုံးရှိတယ်တဏှိရဏမပီတိပိုင်စိတ်တည်းဖြစ်တဲ့လုံးရှိဥဒ္ဓမစိတ်တည်းဖြစ်တဲ့လုံးရှိတယ်ဇောမှာခုနကပြောခဲ့တဲ့အတိုင်းညာနဲ့ပါမယ်ပီတိနဲ့ပါမယ်ဆိုရင်တော့အခုအကောင်းအုပ်စုမှာ34လုံးရှိတယ်အဲ့ဒီစိတ်စိတ်တွေကို7လုံးရှိရင်7လုံး7လုံးရှိရင်လည်း7လုံး12လုံးရှိလည်း12လုံး34ရှိရင်လည်း34တစ်လုံးစီတစ်လုံးစီညာနဲ့ခွဲခြားစိတ်ဖြာပြီးမြင်မှသမုဟအတုံးအခဲပြိုတယ်တစ်လုံးစီတစ်လုံးစီညာနဲ့ခွဲခြားစိတ်ဖြာပြီးမမြင်ခဲ့ရင်သမုဟအတုံးခဲမပြိုသေးမပြိုရင်ပရမတ်နဲ့မြင်ဆိုင်ပလားမဆိုင်သေးဘူးနန္ဒီယကိုမသိသေးဘူးနော်ဒီလောက်နဲ့လုံလောက်ပလားဆိုတော့မလုံလောက်သေးဘူးအဲ့ဒီစိတ်တခဏတခုအတခုအတွဲမှာတည်ရှိနေတဲ့နန္ဒရတ္တိရဲ့လုပ်ငန်းကိစ္စခေါ်တဲ့ကိစ္စကဏ္ဍအတုံးခဲပြို့ဖို့လိုပြန်တယ်။အဲ့ဒီနန္ဒရတ္တိရဲ့မှာဥမာအတိစိတ်ကဘာလုပ်ငန်းကိစ္စလုပ်တယ်။ဖဒါကဘာလုပ်ငန်းကိစ္စလုပ်တယ်။ဝေဒနာကဘာလုပ်ငန်းကိစ္စလုပ်တယ်။မိညာကဘာလုပ်ငန်းကိစ္စလုပ်တယ်ဆက်ပြီးဖြစ်လုပ်ငန်းကိစ္စလေးတွေကိုအတိအတိခွဲခြားသိပြပြီးမြင်အောင်ရှုရ။အဲ့ဒီလိုရှုနိုင်ရင်အဲ့တော့ဘာလို့ကယုတ်တိနန္ဒီကိုလက္ခဏရတ္တပိစုပတံဗရတ္ထနိအဖြင့်သိကြည့်ပြရပါတယ်။ဥမာအတိစိတ်ဒီပုဗ္ဗေကမရတ္တသိစရိတိတဲ့မှာဘလူကခေါင်းဆောင်လဲလို့မေးရင်အတိစိတ်ကခေါင်းဆောင်ဘာခေါင်းဆောင်လဲလို့မေးတော့ရှင်းကသွားတဲ့ခေါင်းဆောင်တစ်ခုရှိတယ်ပြန်ထမ်းတဲ့ခေါင်းဆောင်တစ်ခုရှိတယ်။ပုရိဇာရိကပုဗ္ဗေကမနဲ့ဗဒါနပုဗ္ဗေကမဆိုပြီးပုဗ္ဗေကမနှစ်မျိုးရှိတယ်ဒီနေရာမှာကဗဒါနပုပ္ပင်ကမပြန်ထမ်းတဲ့အတဘောအယုံကိုလှမ်းယူတဲ့အပိုင်းမှာအတိစိတ်ကပြန်ထမ်းအတိစိတ်ကပြန်ထမ်းနေတဲ့အတွက်ဗဒါနပုပ္ပင်ကမရတ္တပြန်ထမ်းတဲ့ခြေသွန်းခေါင်းဆောင်ပြုလုပ်ခြင်းလုပ်ငန်းကိစ္စရှိဖတ်တာကြတော့သင်္ကတနာရတ္တအယုံနဲ့အတိစိတ်ကိုဆက်သွယ်ပေးခြင်းလုပ်ငန်းကိစ္စရှိသူကခဟီလေးပဲအာယုန်နဲ့အတိစိတ်ကိုပုကတ်တော့အောင်သူကဆွဲပြီးသိပေးတဲ့သဘောဒါသူပြုလို့ရမယ်လုပ်ငန်းကိစ္စဝေဒနာကြတော့အနုဘဝနာရတ္တအာယုန်ရဲ့အရတာကိုတောက်ချောက်လိုက်ပြီးခံစားနေတဲ့သဘောဒါသူရဲ့လုပ်ငန်းကိစ္စစသည်ဖြင့်ပေါ့လေအဲ့ဒီလိုပရမတ္ထဒန္တရီမှာဆင်းရဲဆင်းရဲလုပ်ငန်းကိစ္စလေးတွေအတိအတိရှိနေကြပါတယ်ထို့လုပ်ငန်းကိစ္စအတိအတိလေးတွေကိုဇလုံးစီဇလုံးစီညာနဲ့ခွဲခြားသိဖြာပြီးမြင်အောင်ရှုပွားသုံးသပ်နိုင်ပါမှာပရမတ်ကိုဉာဏ်အမြင်ဆိုင်မယ်နော်ဒါကြောင့်ဒီပရမတ်ကိုဉာဏ်အမြင်ဆိုင်ရဲ့အတွက်ယောဂီပုဂ္ဂိုလ်ကဘာလို့တလဲအဲ့ဒီယုံတုံယုတ်ခဲနန္တုံနန်ခဲခေါ်တဲ့ဒီအတုံးခဲတွေဖြုတ်ခွဲဖြည့်ဆည်းနိုင်ဖို့လိုတယ်
သောတော့အဲ့လိုနဲ့ပြီးပြီလားမပြီးသေးဘူးနောက်ထပ်နံလောကမှာအာရမဏခဏလို့ခေါ်တဲ့အတုံးခဲတစ်မျိုးရှိနေသေးတယ်ဒီအာရမဏခဏအယူဆနဲ့ပတ်တယ်လို့ကတော့ရှင်းတန်းနေပါဆိုရင်တော့ဖတ်ကြည့်လိုက်ရင်နည်းနည်းလေးရှုပ်ထွေးတဲ့သဘောတစ်ခုနော်ဥစဉ်နှစ်ချိုက်တဲ့ရှင်းတန်းတစ်ခုကတော့ခုဒီနံတရားတွေကိုတန်းရှုတဲ့အပိုင်းယုတ်တရားတွေကိုတန်းရှုနေတဲ့အပိုင်းမှာရုပ်ဖက်မှလည်းကဏပြုတ်အောင်နာမည်မှလည်းကဏခေါ်တဲ့နံကဏတန်တိကဏလုံးဝကဏကိစ္စကဏကဏသုံးခုပြုတ်သွားအောင်ရှုအဲဒီလိုရှုတဲ့အပိုင်းမှာဘာနဲ့ရှုလဲလို့မေးတော့မဟာကုသိုလ်မနောဓာရိကဇောဝိတိစိတ်အဖြစ်နဲ့ရှုအဲဒါကိုရှုနေတဲ့ဉာဏ်ဆိုပြီးတော့ဒီလိုအတူကောအဖြစ်ဆုံးဒီတော့အရှုခံဖြစ်တဲ့ယုတ်တရားနံတရားရှုနေတဲ့နံတရားအရှုခံနန္တရားနဲ့အနန္တရားကိုကွက်ပြောမယ်ဆိုရင်အရှုခံနန္တရားလည်းရှိတယ်ရှုနေတဲ့နန္တရားလည်းရှိအရှုခံနန္တရားဘက်မှာတော့ခုနကသက္ကုဒ္ဒရာဝိတိစိတ်ပြည်ပြီးပြောဆိုကြဆိုအရှုခံနန္တရားဘက်မှာတော့ကဏ၃မျိုးပြောတယ်ရှုနေတဲ့ဉာဏ်ဘက်မှာကျတော့ကဏမပြောတော့ဘူးလားဒီလိုမေးစရာရှိနော်ရှုတဲ့ဉာဏ်ဘက်မှာလည်းကဏပြောအောင်ပြန်ရှုရပါတယ်ရှုနေတဲ့ဉာဏ်ကတော့ကဏမပြောရင်ကိစ္စပြီးမလားဆိုတော့မပြီးဘူးဟိုဒီဝိတ္တိမဲ့အထက်ကရာဘင်းကညံပိုင်းလောက်ရောက်လာပြီဆိုရင်ရှေးရှေးအထက်ကရာစရောတို့ရဲ့မိန်ကြချက်ကလေးတစ်ခုကိုသူကဖွင့်ထားတယ်။ညာတင်းစညာနင်းစဥဘောပိဝိပတတိညာတလို့ခေါ်ဆိုအပ်တဲ့ဒုက္ခသစ္စာတရားသမှုရိယသစ္စာတရားညာနလို့ခေါ်ဆိုအပ်တဲ့ချုပ်နေတဲ့ဝိပဒနာညာဥဆောင်နေတဲ့မနောဓာရိကဇောဝိတိစိတ်စဉ်တွေပဲ။တို့နှစ်မျိုးလုံးကိုအနိစ္စဒုက္ခအနတ္တလက္ခဏာ၏သုံးဌာန်တင်ပြီးတော့ဝိပဿနာရှုပွားသုံးခါရမယ်လို့ဒီလိုအတိအကျဉ်းစားတယ်။ဘာဖြစ်လို့လဲ။နှစ်ဖက်လုံးမှာကဏပြောဒီတော့ကဏမှာအာရမဏကဏအကြောင်းကိုခုပြောနေတာဖြစ်တော့အာရမဏကဏဆိုတာကဘာလဲလို့မေးရင်မာရမဏဓမ္မအာယုန်ယူတတ်တဲ့တရားတွေမှာဒါလည်းအာရမဏကဏဆိုတာရှိတယ်။အာယုန်မယူတတ်တဲ့ယုတ်တရားတွေမှာအာရမဏကဏမရှိဘူး။ဒီတော့ပြောရုံဆိုစဉ်ကတော့ယုတ်တရားမှလည်းကဏ၄မျိုးဆိုပြီးဒီလိုတော့ပြောကြတယ်နော်အထက်ကတိကာတိမှကတော့ကဏ၃မျိုးပဲဖွင့်ထားပါတယ်ယုတ်ပိုင်းမှကဏ၃မျိုးနံပိုင်းမှတော့ကဏ၄မျိုးအာယုန်ယူတတ်တဲ့တရားတွေမှသာလင်းအာရမဏကဏဆိုတာကရှိနေတော့ဝိပဿနာလောကမှာအာယုန်ယူနေတဲ့တရားတွေဘယ်တရားလဲလို့မေးရင်ရှုနေတဲ့ဝိပဿနာမနောဓာရိကသောဝိတိစိတ်အစဉ်ပဲဝိပဿနာဉာဏ်ဥဆောင်နေတဲ့မနောဓာရိကသောဝိတိစိတ်အစဉ်ဒီအာယုန်ယူနေတဲ့တရားပဲထို့အာယုန်ယူတတ်တဲ့ရှုတဲ့ဉာဏ်ဘက်မှလည်းမန္တိကဏ၊သုံးဘောကဏ၊ကိစ္စကဏအတုံးအခဲ၃မျိုးပြိုနေဖို့လိုတယ်ဒီတော့ရှုနေတဲ့ဝိပဿနာဉာဏ်ဥဆောင်နေတဲ့မနောဓာရိကသောဝိတိစိတ်အစဉ်မှာခုပုရုဇဉ်များအထက်ပဲဆိုကြပါတော့ကြွက်ပြီးပြောမယ်ဆိုရင်မနောဓာရဝဇ္ဇမစိတ်စိတ်တွေစနလုံးရှိရှုနေတဲ့ဉာဏ်မှာဇောဉာဏ်ဥဆောင်နေတဲ့ဇောဒီမှာစိတ်စရိတ်34လုံးဉာဏ်နဲ့ပါမယ်ပီတိနဲ့ပါမယ်ဆိုရင်ပေါ့နော်ဇောတိုင်းဇောခဏချိန်မှာစိတ်ချက်ခဏတိုင်းမှာ34ခဏချိန်ဖြစ်နေဒရာယုံကြခဲ့မယ်ဆိုရင်ပေါ့ကရုဏဝိပဿနာဉာဏ်မှာတော့ဒရာယုံကြတယ်ဘလဝဝိပဿနာအာကောင်မောင်းတာနေတဲ့ဝိပဿနာဘိုင်းမှာတော့ဒရာယုံမကြဘူးဆိုတဲ့အဆိုရှိနော်ကြတော့ရှိမကြတော့ရှိကြရင်လည်းကြတဲ့အတိုင်းရှိပေါ့မကြရင်လည်းမကြတဲ့အချိန်ကဏ္ဍပြုတ်အောင်တော့ရှုရဒရာယုံကြခဲ့မယ်ဆိုရင်ဒရာယုံခဏချိန်ကြမယ်ဇောနဲ့အလားတူတဲ့စိတ်စိတ်32စသည်ရှိလိမ့်နော်အဲဒီတော့ဒီမနောဓာရိကဇောဝိတိစိတ်အရှင်မှာဤကမနောဓာရဝဇ္ဇဤကပထမဇောဤကဒုတိယဇောဤကတတိယဇောဤကသရုပ်တဇောဤကပင်စမဇောဤကသတ္တဇောဤကတတမဇောစသည်ဖြင့်ဒရာယုံကြခဲ့ရင်လည်းဤကပထမဒရာယုံဤကဒုတိယဒရာယုံစသည်ဖြင့်နော်တလုံးစီတလုံးစီခွဲခြားစေပြပြီးမြင်ခဲ့မယ်ဆိုရင်တဏှိတိကဏအတုံးအခဲပြိုသွားတယ်။တလုံးစီတလုံးစီခွဲခြားစေပြပြီးမမြူပဲမမြင်ပဲရှုနေတဲ့ဉာဏ်ပဲလို့ဒီလောက်ပဲသိနေတဲ့စိတ်ပဲလို့ဒီလောက်ပဲသိခဲ့မယ်ဆိုရင်တော့တဏှိအဖြစ်ခုခေအပြောနဲ့ပြောရင်ပေါ့နော်။ဒုက္ခလှုပ်ရှားနေတဲ့ဝါယောဒကယုတ်တရားသိနေတာကနန္တရားပေါ့။သိနေတာမှစိတ်စစ်စစ်ဘယ်နှလုံးရှိတယ်လို့ခွဲခြားလို့မတက်ဘူး။ဘာဝိတိဆိုတာလဲမသိဘူးမသိခင်ထုပ်ပုဂ္ဂိုလ်ဒီတဏှိတိခဏမပြောဘူးသမုဝကဏကောပြောမလားမပြောဘာဖြစ်လို့လဲမနောဓာရဝဇ္ဇမစိတ္တိကစနလုံးရှိဇောမှာ34ရှိစနလုံးရှိရင်စနလုံး34ရှိ34တစ်လုံးစီတစ်လုံးစီညာနဲ့ခွဲခြားစီပြပြီးမြင်မသမုဝကဏခေါ်တဲ့အတုံးခဲပြောမယ်
The lonely, the lonely, when you say, you mean be your letter, Pisa, and I don't care, Jenny did. Any demo, Kunaga, Yoga, and this got Balunga is that loaded, Padaga, Balunga is that loaded, Wedinaga, Balunga is that loaded, that is it. Don't be the leader, when you say, you mean my Pisa, and you may. You know, as you can, Nandia Bemal, and Nandiga, the work and Pisa, and you up. You need it, Nyam Bemal, Nandiga, the work and Pisa, and you up. Napaloma, Junior. As you can, Nandia Bemal, cannot, don't you go up? Nandi cannot, don't work and Pisa cannot do Kobe. You need it, Nyam Bemal, cannot, don't you go up? Aramana cannot, the little bumpy collect. No? Only the era cannot leave you, she's very Nanoga. Any look, Ganadi, you ma, Brahmago, Nya Amin Saint. Brahmago, Nya Amin Saint, Nanda, Nya Amin, Pome, Nanda, Nya Amin, Poma, Lakana is Doga. And these are Lula Human. Doga Lula Human, Nanda Lula Human, Lakana is Doga, Doma. Lakana is Doga, so much, many young Punya Niva. Yame, no? ဒါကြောင့်ယုတ်တုံယုတ်ခဲနန္တုံနန္ကလေးတွေကိုဒီလိုစီဒီလိုစီညာနဲ့ဖြိုခွဲဖြည့်စီးပြီးရှုနိုင်ဖို့မလိုဘူးလားလိုနေတယ်ဒါကြောင့်ဒီစိတ်စရိတ်တွေကိုမချွတ်တတ်တဲ့ပုဂ္ဂိုလ်တွေပရမတ်ကိုဆိုက်ပါလားမဆိုက်သေးပါဘူးဘယ်လိုပဲကုန်းပြီးအော်နေနေနော်ဖျားဆိုလို့တဲ့ယုတ်ပရမတ်ဖျားဆိုလို့တဲ့နန္ပရမတ်အနေမျိုးကိုကူးဘူးလားမကူးကြသေးဘူးဒါကြောင့် နန္ဒလက္ခဏယထာဝသရတ္တောဥပ္ပထာတိနန္ဒတုယောအတိတိသောယုတ်တနန္ဒတုကိုဝိနိဘုံစိတဝါတလုံးစီတလုံးစီညံဖြင့်ခွဲခြားစေချွေခဏဝိနိဘုံကေယုတ်တုံယုတ်ခဲနန္ဒုံနန္ဒကိုပြုတ်ခွဲဖြည့်စီခြင်းကိုကတိပြုလုံနိုင်ခဲ့သည်ဖြစ်သော အနန္တလက္ခဏအနတ္တလက္ခဏာတိယထာဝသရတ္တောဟောမတိုင်သောမိမိရဲ့သဘောလက္ခဏာအဖြစ်ဥပါထာတိယောဂဝသရပုဂ္ဂိုလ်ရဲ့အတိညာနဲ့သင်ကြားစွာဒီလာပေ၏ဒီလိုဖွင့်တာအနတ္တညံအမြင်ဆိုင်ရဲ့အတွက်ဒီအတုံးခဲတွေပြောဖို့မလိုဘူးလားလုံးနေသို့တော်အနိစ္စလို့ရှိတာလေဘယ်တရားကိုရှိတာလဲအတုံးခဲတွေကိုရှိတာမဟုတ်ပါဘူးအတုံးခဲပြိုသွားတဲ့ဒီယုတ်ပရမနံပရမတ်ကိုသာလေအနိစ္စလို့ရှုကောင်းတာ ဒုက္ခရှုနေတာလေအတုံးခဲတွေပြိုနေတဲ့ဒီယုတ်ပရမနံပရမတ်ဒီကောတာဒုက္ခလို့ရှုတာပါအတုံးလည်းအခက်လည်းကြီးကောအနိစ္စဒုက္ခရှုနေတာမျိုးမဟုတ်ဘူးဒါကြောင့်အနိစ္စရောဒုက္ခရောအနတ္တရောညံအမြင်သန့်ရှင်းအတွက်ကတော့ကဏအတိတိပြိုဖို့လိုတယ်ကဏပြိုမှပရမတ်ကိုညံအမြင်ဆိုင်သို့တော်အဲ့ဒီအပိုင်းကတော့ဝိပဿနာပိုင်းရောက်ရင်ဥစဉ်ဒီဝိသုဒ္ဓိမေတ္တဂရမဟာဒီကနဲ့တွဲပြီးတော့ထပ်ပြီး
ကိုလှုပ်ရပါမလားရှုနေဖို့လိုပါသလားလို့ဒီလိုမေးကြတော့ဒီပြဿနာလေးကိုနည်းနည်းသင်နေတာနော်ဒီတော့အဲ့ဒီယုတ်တရားတွေကိုအကုန်လုံးခြုံငုံခြုံငုံပြီးရှုနိုင်တဲ့အခါဒီနန္ဒရာအလုံးကိုခြုံငုံပြီးရှုနိုင်တဲ့အချိန်အခါကျတော့ထိုပုဂ္ဂိုလ်ကဘာလို့ရလဲလောတဘာအနိဗိဒာနိရောဂနာလက္ခဏေနာဧကတောကတဝါဧတံရူပံတိပတ္တတိ၆ဌာနလေးစက်နှစ်ကုဋ္ဌာသာရှိတဲ့ယုတ်အစ်ယုတ်တို့အကုန်လုံးကိုခြ
ထိုအလုံးစုံသောယုတ်တရားတို့ကိုရုပ်ပနာလက္ခဏေနဖောက်ပြန်တတ်တဲ့သဘောလက္ခဏာအဖြစ်ဖောက်ပြန်တတ်တဲ့ရုပ်ပနာလက္ခဏာသဘောအဖြစ်ဧကတောကတ္တဝတဘောင်းတစုတည်းပြု၍ဧတံရူပံဒီဧကယုတ်တရားဟုခဲ့ပတ္တတိရှု၏ယုတ်တိအလုံးသိသိနိုင်တဲ့အခါကျမှယုတ်တရားတို့ရှုရနန္ဒီအလုံးကိုသိတဲ့ခဏတိုင်းမှာကနအတိအတိပြုအောင်ဉာဏ်နဲ့ဖြိုခွဲပြီးရှုနိုင်တဲ့အခါကျတော့မှဘာလို့ရလဲသောတပိပိတိအရူပဓမ္မေနမနာလက္ခဏေနဧကတောကတဝဧတံနမန္တိပတ္တိသောထိုယောဂဝဇရယံတို့သည်တပိပိတိအရူပဓမ္မေထိုအလုံးစုံသောနန္ဒီယတို့ကိုနမနာလက္ခဏေနအာယုံသောညွတ်ကင်းဆိုင်၍နေတဲ့နမနာလက္ခဏာသဘောအဖြစ်ဧကတောကတဝတဘောင်းတစုတည်းပြု၍ဧတံနမန္တိဤကနန္တရားဟု၍ပတ္တတိရှု၏ယုတ်တရားအလုံးရှုနိုင်ပြီနန္တရားအလုံးရှုနိုင်ပြီသိတဲ့ခဏအတိုင်းနော်
ويدي زين أدين غنا أدي دي بيو أرنا دوارا على شو ده بي سورة خاجر وما أريما نديا لو سا شو أعرف نه سا تاني تاني كم تاني ولا يد تون كان لو جاني دا كا ويودا يوديا سي نيدا كا نديا نادتي سا تاني نولا تون كان لو جاني دا ويودا كا يوديا سي نيدا كا نديا نادتي جان تاني نولا تون كان لو جاني دا ويودا كا يوديا سي نيدا كا نديا سا رالا دابا سونا لا دابا أي بونسان سنين يا دي ما فوني قان يا ملا، دلوقتي ميوره ما فوني قان يا جي يا ملا بو، نه؟ فيا سولو نيده ما فوني قان أستغارو يا هني بام لا، ما يا هني مو جاكورا بحبب بو لوره نه؟ تودا دي بايني ما كده، كو أكاو أوزوكا يوني دو مني دي كارا فين خوشة شو خن تاي نه؟ أي بونسان سنين كو أكاو أوزو شو فين دي يو بايو لاي ما بع، ما كاو أوزو خوره. Agudu zose sirisi jibu shufu luni dhiri, no? Eri shugwene pade dhiro. Now, diome, mula banada achakrama kwinsu thabare, no? Kwinsu thara garo, ayarana baba bhaimha kwinsu thabare, no? Dhamanubadana ayarana baba bhaimha kwinsu thabare, go todo gu diniyama garo. Nandiyadi agudu zose sirisi jibu, بلو ايوني دو مندي غارا كيفي سوين دينان ديالي دينزي دينزي شوبالو ياري سوري امبنكو اتاكرا فوينتا بولي بدا بيرو شوبي بيوتا ما قودي انا بنا بابا غالي رادا فوقا يوبي ناني قو دينزي بيرو شوبا دوندالو ياهيني سورا قو تفوقا نو تاجا اري امبنكو ناني شوبي بيوتا ياو ဘုဒ္ဓတို့ဒီဓမ္မနုပါဒနာဘိမ္မာဘုရားရှင်ကနော်ဟောထားတဲ့ဟောကြားချက်ဒီအာရဏဘဘဘိမ္မာသူကသိတဲ့ကိုနည်းနည်းလေးနာမဘိမ္မာကတော့ပေါ့ဣဒဘေကဝေဘေကိုဇဂုံသာပဇာနာတိရူပေဇပဇာနာတိယေဇာတရူပြံပတိဇာဥပိဇတိတန်တန်ယောဇာနာတင်ဇပဇာနာတိဘေကဝေသန္တရာဘေကိုစုလင်ရှိကြကုန်သောပရိဒ္ဒလေးပါးဖြစ်တာခြေသမီးတို့ ဣဒ္ဓဤသန္တနာတော်များအတွင်း၌ဘေကုယောဂီယဟန်သည်သက္ကုံသာသက္ကုအတိတကိုလည်းပဲပဇာနာတိကွယ်ကွယ်ပြားပြားသည်ဤရူပေသာအစဉ်ယူပါယုံတို့ကိုလည်းပဲပဇာနာတိကွယ်ကွယ်ပြားပြားသည်ဤယင်းသာတရုပြန်ယင်းသက္ကုအတိတနှင့်ယူပါယုံနှစ်ပါးစုံကိုပရိစ္ဆာအစွဲပြု၍မဉ္ဇောဇနံဆေမျိုးသောတန်ယောဇဉ်တရားဒီဥပိ္ပစေတိဖြစ်ပေါ်၍၌ ဉာဏ်သာထိုးဆင်းမျိုးသောတန်ရုံးစဉ်တရားကိုလည်းပဲပဇာနာတိကွယ်ကွယ်ပြပြသည်ဤဟောရှုပ်ွက်အဲ့ဒါသိအောင်ရှုပ်ဖို့ဘုရားကညွှန်ကြားနေတယ်နော်ဒါဆက်ကုအကြည့်တက်ကိုလည်းကိုယ်ကိုပြပြသိပါစေယူပါယုံကိုလည်းကိုယ်ကိုပြပြသိနေပါစေဆိုတော့ခဏပြောင်းသိဖို့ပြောတယ်နော်ဆက်ကုအကြည့်တက်နဲ့ယူပါယုံနှစ်ပါးစုံကိုအစွဲပြုပြီးတော့တန်ရုံးစဉ်ဆင်မျိုးပေါ်လာတယ်ပေါ်လာတဲ့ဒီတန်ရုံး
ယင်းစာတေရူပယံပတိစ္စဥပိ္ပဇ္ဇတိတယောဇနံတိယင်းစာတံစကုံစေဝရူပိ္ပဇ္ဇတိဥပယံပတိစ္စကာမရာဂတံယောဇနံပတိကပတိကမာနတိတိဝိသိကိစ္စတိလဘဒပရမသဘောရာဂဣဒံမိစရိယဣဒံမိစရိယဝိဇာတံယောဇနံတိတတဝိဒံတယောဇနံဥပိ္ပဇ္ဇတိယင်းစာယန္တဝသရတလက္ခဏဝတိနပါဇာနာတိ ယင်းစံတေရူပယံပတိစ္စဥပိ္ပဇ္ဇတိတယောဇနံတိယင်းစကုအတိတနှင့်ရူပယောနှစ်ပါးစုံကိုအစွတ်ပြီးပဲတန်ယောဇဉ်တရားဖြစ်ပေါ်လာ၏ဟူသည်ကားယင်းစံတန်စကုံစေဝါရူပိ္ပဇ္ဇတိဥပယံပတိစ္စယင်းစကုအတိတနှင့်ရူပယောနှစ်ပါးစုံကိုအစွတ်ပြီးပဲကာမရာဂတံတင်ယောဇနံကာမရာဂတံယောဇဉ်တရားလကောပဋိကမာနာတိတိဝိသိကိစ္စတိလဘဒပရမသဘောရာဂဣဒံမိစရိယ ဝိဇ္ဇာတင်ညောဇနံပဋိကတံတင်တံယောဇင်မနတံယောဇင်တိတိတံယောဇင်ဥသိကိစ္စတံယောဇင်တိလပဒပရမသတံယောဇင်ဘောရကတံယောဇင်အိသတံယောဇင်မိစရိယတံယောဇင်အဝိဇ္ဇာတံယောဇင်ဟုခေါ်ဆိုအပ်သောဣတိဤသို့သောတတဝိတံတင်ညောဇနံဆံမျိုးသောတံယောဇင်ပြတိဥပိ္ပဇ္ဇတိဖြစ်ပေါ်၍လာ၏တင်္စာထုဆံမျိုးသောတံယောဇင်ပြကိုလည်းပဲယထာဝတ္တရတလက္ခဏဝတိနာ မဖောက်မပြန်ဟုံးမှန်းတိုင်းသောသဘာဝလက္ခဏာဤအစွမ်းအဖြင့်ပဇာနာတိကွယ်ကွယ်ပြပြသည်၏။သ
ဒီကနေ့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 
မသာတဝတိနာအတ္တရိအတောအဘိနန္ဒတောကမ္မရကတယောသနာဥပိစ္စတိသာဝကျုံစွာသကုဒ္ဝါရီသကုဒ္ဝါရနဲ့အပါဒကတံချင်းချင်းတို့ရောက်ရှိလာသောအိဋ္ဌာရမဏအိဋ္ဌဖြစ်နေတဲ့အလိုရှိရတဲ့ဒီပါယုံကိုကမ္မသာတဝတိနာလူလာတောင့်တတတ်မဲ့နေတဲ့တာယာမှုအစွမ်းအဖြင့်အတ္တတရားတော်တရားဖြင့်ရှိသောအဘိနန္ဒတော်အလိုနှစ်တည်းရဲ့နှစ်တည်းလျက်ရှိသောပုဂ္ဂိုလ်ရဲ့တဏ္ဍာ၌ကာမရာဂသင်္ယောဇနာကာမရာဂတဏ္ယောစဉ်တိဥပိ္ပဇ္ဇတိဖြစ်ပေါ်၍လာ၏ဒီဘယုံလေးတခုတခုအတိတ်နဲ့အဝိမနောအတိတ်ကလေးကိုပူတည်သိသိလိုက်ပြီနော်သိသိပြီတဲ့အချိန်ခါမှာဒီယူပယုံအယောင်မိမိအိဋ္ဌဖြစ်တဲ့လူလဲတောင့်တနေတဲ့နှစ်တည်းမြတ်နို့နေတဲ့အယောင်လေးတခုကိုအာယုံယူကြည့်ပေါ့ဒီငါကလေးတို့ဗာလေးတို့ပေါ့နော်။ဟိုခေါင်းမှာထိုးထားတယ်ပလဲလေးဦးလည်းလုံးဘာလို့လို့သာဟုတ်လားမလား။အဲ့ဒါလေးတွေလမ်းကြည့်လိုက်ပေါ့နော်။လမ်းကြည့်လိုက်တဲ့အချိန်ခါမှာဘယ်လိုကြည့်လို့ရမလဲ။ဒါယောဂီတွေဒီတိုင်းနဲ့မှာတော့သူတေသနာပြုနေပါတယ်နော်။နည်းနည်းသိတော့တရားထဲတော့ထဲ့တော့မဟုတ်ခြင်းဘူးမဟုတ်ခြင်းမင်းနည်းနည်းတော့ဘုဒ္ဓတအဖြစ်တော့စုံအောင်တော့ဟောရမယ်။ဘုဒ္ဓတို့ဒီဗုဒ္ဓအဓိပ္ပာယ်ရဲ့စနစ်ကလေးတစ်ခုပေါ့။သိနေရလဲတွန်းလိုက်တာထွက်လိုက်တာထွက်လိုက်တာပြောကြပြောကြနော်ဒီနေရာလည်းမငင်ဘူးဗျာခဏခဏထွက်နေဘယ်ထွက်လဲဟာဟိုရောက်ဒီရောက်ပဲစိတ်ကဘိုးရောက်ဒီရောက်ရောက်တယ်ဟမ်ယောဂီတွေဘယ်လိုသဘောပေါက်ကြစိတ်ကဘိုးရောက်ဒီရောက်ရောက်တယ်ဒီခင်ကြီးတွေဘယ်လိုသဘောပေါက်စိတ်ကမရောက်ဘူးနော်စိတ်ကဒုက္ခဟရိယဝိထုကခုဆိုပါတော့ရာဂနဲ့ရှင်တွဲနေတယ်ခုပြောနေတယ်မနောဓာရိကသောဝတိစိတ်နဲ့သက္ကုဒ္ဝရိကသောဝတိသိစုတိကျေပဲဆိုကြပါစို့နော်သက္ကုဒ္ဝရိကသောဝတိသိစုတိကျေမှာသက္ကုအကြည်တ္တသက္ကုဝိညာဉ်ကသက္ကုအကြည်တ္တကိုမှီဖြစ်ပြီးဉာဏ်နဲ့တဲ့သိစုတိကျေကခရိယဝတ္ထုကိုမှီဖြစ်ကြမနောဒ္ဝရိကသောဝတိသိစုတိကျေကတော့ခရိယဝတ္ထုကိုပဲမှီဖြစ်ခရိယဝတ္ထုဒီမိမိရဲ့နှလုံးအင်းအတွင်းဖြတ်ကျော်သွားလာနေတဲ့တွင်းမှာမှီပြီးတော့ခရိယဝတ္ထုကိုဖြစ်နေအဲ့တော့အဲ့ဒီခရိယဝတ္ထုရောက်ကမှီတွေ့ပြီးတော့အတိစိတ်ကဖြစ်တဲ့သက္ကုအကြည်တ္တကိုမှီဖြစ်တယ်အတန်ကြတော့နာအကြည်တတ်နဲ့ခုနကအရိယဝုဒ္ဓအနံ့ကြတော့နှာခေါင်းအကြည်တတ်နဲ့အရိယဝုဒ္ဓအနံ့တိတဲ့ဖြစ်စေတဲ့နော်အတန်တိတဲ့ဖြစ်စေတဲ့အရသာတိတဲ့ဖြစ်စေတဲ့ကြတော့ဝိဝါအကြည်တတ်နဲ့အရိယဝုဒ္ဓအတွေ့အထိကိုတိတဲ့ဖြစ်စေတဲ့ကြတော့ကာယအကြည်တတ်နဲ့အရိယဝုဒ္ဓနော်အဲ့ဒီလိုဉာဏ်နေတဲ့ဓမ္မယုံအမြင်ရတဲ့တရားစုကိုလှမ်းပြီးသိနေတဲ့သိသိကြတော့ခရိယဝုဒ္ဓကိုပဲသိဖြစ်။အဲဒီဝုဒ္ဓရောက်ချက်ကိုဒီမိရဲ့ခန္ဓာအပြည့်မှတာရှိတယ်။အပြည့်မှရှိတာဟုတ်လား။မဟုတ်ဘူး။ဒါကြောင့်သိပြီအပြည့်မှတော့ဖြစ်နိုင်တယ်ဆိုတော့မရှိဘူး။မရှိတော့ဒီသိနေကခင်းဝင်ဝင်တောက်နေတာလေးကိုပြောသဘောကျတယ်။နည်းနည်းပန်းကြီးနဲ့ပေါ်လေးဒီကကြီးတွေတော့ဒီမကြီးတွေကသိနေကဝုဒ္ဓကိုရတောင်းဖို့လားမတောင်းဖို့လားတော့မပြောတတ်ဘူးနော်။အဲဒီသိနေကကိုလှမ်းပြီးအာယုန်ယူကြည့်နေအဲ့သိနေကကဒီဘွေမနောအကြည့်မှလမ်းလာခင်းဟုတ်စိတ်ကအပြင်းသွားတာမဟုတ်ဘူးနော်မိမိမြုပ်ကိန်းစင်းလိုက်နှလုံးသွင်းလိုက်ပေါ့နော်အာရုံယူလိုက်ရဲ့ဒီစိတ်ကအစကြီးလက်ဝိထုပစ္စည်းတွေကဒီဝိမနောအကြည့်တက်မှာလာပြီးသင်တာပဲသင်လိုက်တဲ့အချိန်ခါမှာခုဒီမှာယူပါယုံလေးတစ်ခုကိုအာရုံယူလိုက်ပြီးတက်ခုအကြည့်တက်နဲ့ဝိမနောအကြည့်တက်ကိုခုတော့သိသိပြီးတော့အိဋ္ဌဖြစ်တဲ့အယောင်လေးတစ်ခုပေါ့ခုနကစိတ်ကအယောင်တို့လို့ရွှေအယောင်တို့လို့ကိုနှစ်ချက်နေတဲ့အယောင်တစ်ခုကိုအာရုံယူတယ်နော်အဲ့တော့အဲ့ဒီလိုအယောင်တစ်ခုကိုလှမ်းပြီးအာယုံယူလိုက်တာနဲ့ဒီအယောင်ကိုလိုလန်းတောင့်တနှစ်သက်ခဲ့ဆိုရင်ကာမရာဂတဏှာကြီးဖြစ်ပြီးတော့လိုလန်းတောင့်တနှစ်သက်ခဲ့တဲ့ဒီအယောင်လေးကိုသူ့ဘလှတယ်လို့ဆုံးဖြတ်ချက်ချတယ်နော်သူ့ဘလို့ဆုံးဖြတ်ချက်ချလိုက်လို့ရှိရင်ဒီယူပါယုံအပေါ်နဲ့လိုလန်းတက်မဲ့နေတဲ့ကာမရာဂတဏှာကြီးတစ်ခုပေါ်လာမယ်ဒီနေ့ကမိုးရရင်မနေနိုင်ဘူးဟုတ်တယ်မဟုတ်လားဘလဲကုန်းကမပန်ဆင်းရရင်မနေနိုင်ဘူးဆိုတဲ့ဒီစိတ်ထားမျိုးလေးတွေပေါ်လာလိမ့်နော်
အဲ့ဒါကခုနကသိဉ္ဇဂတ်လို့နှလုံးသွင်းမှားတယ်သိစေနော်တနည်းအားဖြင့်သူ့ဘလို့နှလုံးသွင်းမှားတယ်အကယ်၍ဒီသိဉ္ဇဂတ်ကိုဖွင့်ပြီး deliver ဆက်နေလို့ဆိုရင်ဘာဖြစ်သွားလဲကလအမှုန်ကြီးဖြစ်အမှုန်လေးတွေကိုတမုံတမုံတက်ခွဲလိုက်ရင်ဝထဝီအာဘောတိသောဝါရောအစိမ့်နဲ့ယတ္တဩဇာသဘောတရားဖြစ်ခုကြည့်ကြည့်ကြတိသောခေါ်တဲ့ဥတ္တဋ္ဌကြောင့်ဖြစ်တယ်ဒီသောဥတ္တကြောင့်ဖြစ်ပေါ်နေတဲ့ယုတ်တရားအစုအပုံပဲလို့သိရင်မှန်တယ်။အနိစ္စတရားအစုပုံဒုက္ခအစုပုံအနတ္တတရားအစုပုံတွေပဲလို့သိတယ်မှန်နေတယ်။အဲ့ဒီလိုမသိပဲကြောင်းညာလှန်ပြီးတော့သိနေကြလို့သိမယ်သူ့ဘက်တင့်တယ်တဲ့လှတယ်ကောင်းတယ်လို့သိမယ်ဆိုရင်တော့ဒီအသိကြီးမှန်တယ်။အသိမှမှုကိုအချင်းခံပြီးတော့ဒီအယုံအပေါ်နဲ့ကြွတတ်တတ်မဲ့အခါကတည်းကပေါ်လာတယ်အဲ့ဒီတွေ့တတ်တဲ့နေတဲ့ရာဂတိတ်ချင်းရှင်နေဆိုလို့ရှိရင်ဘာလို့อ่ะဒီအတိမှားနေရမှာအတိမှားအစာထုတ်ပြီးလို့ရတယ်ရူပေခောဘိက္ခုအနိစ္စသောဇာနာတော့ပတ္တတော့အဝိဇ္ဇာပိဟိယတိဝိဇ္ဇာဥပိ္ပတိဟောသလရဏဝဇ္ဇတန်ယုတ်ပါဠိတော်နေရာမှာဟောထားတယ်နော်သက္ကုံခောဘိက္ခုအနိစ္စသောဇာနာတော့ပတ္တတော့အဝိဇ္ဇာပိဟိယတိဝိဇ္ဇာဥပိ္ပတိရူပေခောဘိက္ခုအနိစ္စတောဇာနတောပတ္တတောအဝိဇ္ဇာပိဟိယတိဝိဇ္ဇာဥပိ္ပစတိသက္ခုအတိတကိုအနိစ္စလို့သိမယ်ဒုက္ခလို့သိမယ်အနတ္တလို့သိမယ်မြင်မယ်ဆိုလို့ရှိရင်အဝိဇ္ဇာပြောက်တယ်အဝိဇ္ဇာညာပေါ်လာတယ်ဒီယူပါယုံကလည်းအနိစ္စလို့သိမယ်ဒုက္ခလို့သိမယ်အနတ္တလို့သိမယ်အတုပလို့သိမယ်ဆိုရင်အဝိဇ္ဇာပြောက်တယ်အဝိဇ္ဇာညာပေါ်လာတယ်လို့ဒီလိုဟောထားတော့အဝိဇ္ဇာညာမှာဝိဇ္ဇာညာကိုအစမ်းထိုးကြည့်ဒီယူပါယုံကပရမစိတ်အောင်ရှုရပရမဉာဏ်မြင်သိတဲ့အခါမှာဒီယူပါယုံကိုအနိစ္စဒုက္ခအနတ္တလို့လက္ခဏာ၃ဌာန်တင်ပြီးရှုလိုက်တဲ့အဝိဇ္ဇာပြောက်ပြီးဝိဇ္ဇာဉာဏ်ကြီးပေါ်လာလိမ့်။အဲဒီဝိဇ္ဇာဉာဏ်ကဒီအဝိဇ္ဇာကိုတိုက်ချက်နှိမ့်တဲ့စွမ်းအားဖြစ်။အဲဒီစွမ်းအားကိုလိုချင်လို့ဒီအကုသိုလ်တရားတွေကလည်းဓမ္မမြတ်စွာဘုရားကရှုပွား၃ဌာန်ဖွင့်ရင်ဉာဏ်ကြနေတယ်။ကိုယ်ကိုယ်ပြပြသိဖို့ဉာဏ်ကြနေတယ်နော်။နောက်တစ်ခုဘုရားတို့ဒီထဲမှာတော့မပါပါဘူးခုနကအယောနိသောမနတိကာရအပိုင်းမှာတော့ပါလိမ့်နော်အဲ့ဒီအပိုင်းနဲ့ပတ်သက်လို့နောက်မှဆက်ပြောကဲကာမရာဂတန်ရုံးရှင်ဖြစ်ပုံပြီးပြီနောက်တစ်ခုအနိဋ္ဌရမဏိကုသတောပရိကတံပညောဇဏဥပိ္ပစတိအနိဋ္ဌရမဏိအလိုမရှိအပ်တဲ့အနိဋ္ဌညုံတိုင်းယူပါယုံလေးကမိမိအလိုမရှိဘူးဆိုကြတယ်နော်အနိဋ္ဌဖြစ်နေပြီအနိဋ္ဌဖြစ်တဲ့ဒီယူပါယုံ၌ပါတယ်လေကုသတောအမြဲထွေရင်းနေတဲ့ပုဂ္ဂိုလ်ရဲ့တန်တန်၌ပရိက္ခာသင်္ညောဇဏပရိက္ခာတန်ရောစဉ်တရားဒီဥပ္ပစ္စတိဖြစ်ပေါ်၍လာ၏ပရိက္ခာတန်ရောစဉ်ဆိုတာကတော့ဒေါသစိတ်ပြိစိတ်ခက်ထန်ကြမ်းတမ်းနေတဲ့ဓာတ်ဘာဝတစ်ခုခက်ထန်ကြမ်းတမ်းနေတဲ့ဒေါသအဲ့ဒီဒေါသပန်နေတဲ့တန်ရောစဉ်ကျိုးတိချောင်းပြီသူလဲဖြေရတဲ့ခက်ဂယနိဘဘတိခမကရောတတိရောကလူသားကရောတိခဏနေတာမဟုတ်ဘူးထော်လို့မရဘူးဒေါသကသိပြီးကြီးနေတယ်နော်ခဏခဏတော့ပြောဘူးပါတယ်မပြောဘူးတဲ့ပုဂ္ဂိုလ်တွေနည်းနည်းလေးတော့နမူနာလေးတစ်ခုပြောလိုက်အောင်ဦးစဉ်အစဉ်တော့ကြောင်းနေတော့နော်ကဏ္ဍလေးပိုင်းဆိုတဲ့အပိုင်းတစ်ပိုင်းကြီးအဲ့ဒီအပိုင်းတစ်ပိုင်းမှာနှုတ်သီးခန့်စွာစွာဒကမကြီးပြောနေတယ်ဒီဒကမကအဲ့ဒီကဏ္ဍလေးပိုင်းကကဏ္ဍကြီးပိုင်းကဏ္ဍကြီးပိုင်းအဲ့ဒီကဏ္ဍကြီးပိုင်းကလူတွေကဘသူမှအရှင်ပြန်ပြီးတော့ညမခင်ရဲ့သူ့နှုတ်ပြီးကြောင်းလုံးတော့ဒီနေ့တော့သူနဲ့အင်းကြီးချင်းကပ်ပြီးတော့နှစ်ကျင်ဘက်ကတခါတယောက်ကကြောင်းလာပြီးအိမ်ခါပြီးနေလိုက်နေလိုက်တော့ကလေးချင်းရံဖြစ်ကြတယ်လေသူကလည်းကလေးချင်းရံဖြစ်တော့ကလေးချင်းမသိမြရာကနေအခြေခံပြီးတော့ဒကမကနှုတ်ပြီးကောင်းတော့မိဘရှင်နဲ့အိမ်ကိုလာပြီးဆင်းပြီးဒီတိကနေညာတွေ့ညာတွေ့တော့ရန်တွေ့ခံရတဲ့ဒီကကြီးနှစ်ပြင်ကပြောင်းလာတဲ့ဒီကကြီးကဘာတခွန်းမှပြန်မပြောဘူးဒါပဲထိုင်ကြည့်နေတယ်ထိုင်ကြည့်နေပြီရန်တွေ့လို့ဘာမှမပြောဘူးသူဆဲလို့ဆိုလို့ဝါပြီဆိုတော့ဒီကမကပြန်သွားဘာမှမပြောတော့ပြန်သွားတဲ့အချိန်ကကျတော့ဒီဘက်ကဒီကကြီးကလိုက်သွားဖြစ်ကောင်းမဖြစ်ကောင်းမလောင်းလို့ဆဲနေအောင်လေပြန်ခေါ်လိုက်ကြပြန်လာပြန်နေအင်းကြီးလာဆဲခံတာကျဟာသမီးကုသငါသမီးစားမယ်ဒီကကြီးကသူ့တက္ကမကိုသမီးစားမယ်ဆိုပြီးသမီးနေပါတယ်ကုကန်သမီးထိုင်စားကိုတက္ကမကြီးကအင်းကြီးကနေဆက်ဘယ်တော့ပဲဆက်ဆက်တခုမှပြန်မပြောဘူးဆဲလုံးကုန်ပြီးဝါပြီဆိုတော့ဒီကပြန်သွားပြန်ပြန်သွားတော့ဒီကကြီးကသမီးစားရနေထားလိုက်ပြန်ဖြစ်ကောင်းမဖြစ်ကောင်းမလောင်းဆဲလေဦးပြန်ပြီးခေါ်ပြန်နေ
ရန်ခေါ်တဲ့တကဒကမလာပြီးထက်ဆင်းပြန်တယ်ဆဲဒီခမင်းစားပြီးထိုင်ချလိုက်ပါလိတော့ညီမတွေပါလိတော့လောပဲထိုင်နေလိုက်ထိုင်နေပြီးတော့နောက်တော့တချင်းချင်းဒကမကဆဲပါမြန်ပါအတန်မထွက်တော့အတန်မထွက်ဖက်နဲ့ပြန်သွားရောပြန်သွားတဲ့အချိန်မှာကျတော့ဒကလက်ကြည့်တဲ့အခါခေါ်ပြန်တယ်ဖိတ်ကောင်းမဖိတ်ကောင်းမလောင်းရင်ဆဲလိုက်အောင်လို့မတက်ထိုင်တော့ဒေါသဒေါသဟုတ်တယ်မလားမတတ်နိုင်တဲ့အခါကျတော့ဒကာကအဲ့လောက်နဲ့ရိုက်ရင်တော့အကောင်သားပဲဒါပေမဲ့သူကအနိုင်ယူပြီးအဲ့မှာတခါပြန်ဆဲတယ်ဒကာမတခွမပြန်မပြောနိုင်ဘူးအဲ့ဒီအနိဋ္ဌာယုံပေါ့အနိဋ္ဌာယုံတခုနဲ့တွေ့လို့ရှိရင်ဘာဖြစ်လဲကုသဒေါသထွက်ဒေါသထွက်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာပဋိကတန်ရုံးစဉ်တရားဟောလာအဲ့ဒီဒေါသကိုပြေအောင်သွားပြီးဖြေကြည့်ဒီဒကာမကမဖြေနိုင်ဘူးသူ့ကိုကောင်းကောင်းပြောကြည့်ပြောလို့လက်မခံကောင်းကောင်းပြောလို့မရတဲ့အတွက်သူကြိုက်တဲ့ဤစနစ်ကိုအကုန်လွတ်ပေးလိုက်တယ်နောက်ဆုံးအတံမထွက်မှာပဲငြိမ်သွားတော့ဟုတ်တယ်ဟုတ်တယ်ကဲလာရောက်ရင်ပဋိကလာရောက်ရင်ပေါ်လာတယ်ဆိုတော့ဒီချုပ်ွက်ကမိမိနှိမ့်ချိုက်နေတဲ့ယူပိုင်ကိုနှံ့အာယုံယူခဲ့ရင်သူ့ဘာလို့ဆုံးဖြတ်ခြင်းကမ္မရာကလာရောက်ရင်ဖြစ်တယ်အဲဒီတော့အဲ့ဒီကမ္မနာရာကလာရောက်ရင်ဖြစ်ပြီးတဲ့အခါနောက်ထပ်ပဋိကလာရောက်ရင်ဒေါသလာရောက်ရင်တခုချုပ်ခြင်းနဲ့ဆိုရင်မကြိုက်တဲ့ယူပိုင်တခုကိုနှံ့ပြီးအာယုံယူရမကြိုက်တဲ့ယူပိုင်ရုံတစ်ခုဆိုတာကတော့နည်းနည်းလေးကလေးသဘာဝအတွင်းဖြစ်တတ်ပါတယ်နော်။တယောက်နဲ့တယောက်မတည့်ဘူးဆိုလို့ချင်းဘာလို့လဲ။တယောက်ဆရာရွက်ကလေးကိုတယောက်ကမင်းနဲ့ပိတ်ချိုးလိုက်။ဟုတ်တယ်ဟုတ်လား။တယောက်အင်းကြီးကိုတယောက်ကမင်းနဲ့ပိတ်ချိုးလိုက်။ဘုဘကတစ်ဖက်ကဒေါသဖြစ်။အယောင်ကိုအာယုံယူပြီးတော့ဒေါသဖြစ်။ဒီမှာကယူပိုင်ရုံနဲ့ပတ်သက်လို့ဖွင့်နေတယ်။ယူပိုင်ရုံအာယုံယူရှုရမှာ။အဲ့ဒီပုံစံလို့ကမိမိအယောင်လေးပြက်သွားအောင်လာပြီးဖြက်စီးလိုက်တဲ့အတွက်သိချင်းမှမကြိုက်ဘူးဒေါသဖြစ်။အဲ့ဒီအဖြက်စီးခံတဲ့အယောင်လေးကိုနှံအာယုံယူလိုက်ဒီဒေါသလေးပြန်ပေါ်လာတယ်။သို့မဟုတ်အနိကဖြစ်ခဲ့ဖို့တဲ့ဒေါသကိုပြန်အာယုံယူရှုနေရတာရပါတယ်နော်။သို့တော့လောလောဆယ်ဖြစ်နေကြပေါ့အယောင်နဲ့ပတ်သက်လို့ဖြစ်နေတဲ့ဒေါသတစ်ခုကိုနှံအာယုံယူခြင်းပေါ်လာလိုက်နောက်တစ်ခုသပိတ်တဝမန္နာကောတိအိညောဣတအာရမဏဝိဘဝေတောသမတောအဋ္ဌိတိမညတောမန္နာတဉ္ဇောဇနာဥပိသတိမင်္ဂကိုသပိတ်တဝထား၍ကောတိငါမတပါသောကောတိအိညောငါမတပါသောကောတိတစုံတရားသောသူသည်ဣတအာရမဏဤယူပါယုံကိုဝိဘဝေတောခြင်းချင်းချချဖြစ်စေခြင်းဟောဝပြုလို့အန်တော်ဟသမတောသွမ်းနိုင်သောသူမြည်သည့်နတ်အဋ္ဌိမရှိပေယုတ်ကလကလေးတက်ခွဲပြီနော်ယုတ်ကလကလေးရှိလို့ရပြီယုတ်ကလတကုတ်အတွက်မှတည်ရှိနေတဲ့ယူပါယုံကိုညာနဲ့ခွဲခြားစိတ်ဆိုပြီးကြည့်တော့မြင်ပြီငါမို့လို့ရှိရတာဒီလိုပဲရှိလို့ရမနဲ့ကြည့်တော့ဟုတ်ပလားငါမို့လို့ရှိရတာလို့မိမိကိုယ်ကိုမိမိအထင်ကြီးလိုက်ရင်ဖြစ်တယ်မာနတန်ရုံးစဉ်ဖြစ်ပေါ်လာတယ်ယုတ်ကလကအယောင်ကိုအာရုံလုပ်ပြီးရှိတယ်နော်ဒီမာနတန်ရုံးစဉ်တွေချက်ချင်းပေါ်လာလိမ့်ကဲအဲ့ဒီဇောတွေမှာသက္ကုဒ္ဓရိကဇောဝိသီပဲဖြစ်ဖြစ်ယူပါယုံကဆက်လက်အာယုံယူနေတဲ့မနောဒ္ဓရိကဇောဝိသီမှာပဲဖြစ်ဖြစ်နော်ဒီဇောတွေမှာအကုသိုလ်ဇောတွေကပေါ်လာလိမ့်တယ်သို့တော့သက္ကုဒ္ဓရဝိသီမှာရှိတဲ့ဇောကတော့အကုသိုလ်ဖြစ်အောင်ဖြစ်ရတာသူကအကျိုးပေးနိုင်လောက်အောင်ပဋိသန္ဓေတစ်ခုကိုအကျိုးပေးနိုင်လောက်အောင်မကောင်းလောက်ဘူးအာယုံနေသောမနတိကာရဖြစ်ဖြစ်ရင်အကုသိုလ်ဇောတွေဖြစ်တဲ့သဘောလောက်ကြီးတယ်ဒီနောက်ကမနောဒ္ဓရဝိသီတွေမှာပါနေတဲ့ဇောတွေကနာနေအရှင်ဝအကောင်းဒီယူပါယံကိုဆက်လက်ပြီးအာယုံယူနေတဲ့မနောဒ္ဓရကဝိသီတွေမှာလဲ၄ဝိသီလောက်အတိအရှင်ဝအတိအမကောင်းနေဘူး၅ဝိသီကနေနောက်ပိုင်းဝိသီတွေလောက်မှာတယ်ဒီလောဘဒေါသမောဟစတဲ့ဇောတွေရဲ့အရှင်ဝဒီဘူအကောင်းတာဒီသဘောရှိနော်အဲ့ဒီနောက်ပိုင်းဝိသီတွေမှာတော့ပို့ပြီးသင်ရှားလိုက်ကဲမနတန်ရောက်စဉ်ပြီးတော့နောက်တန်ရောက်စဉ်တစ်ခုကဘာလဲဣဒံရူပရမဏနိစ္စံတုံဒီကနာတောတိတိသညောဇနာဥပိစ္စတိဣဒံရူပရမဏထောယူပါယုံတိနိစ္စံမြဲဤတုံခံကံဤတိဤတော့ကနာတောဆွေယူတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍ၌ဒိဋ္ဌိသညောဇနာဒိဋ္ဌိသံယောဇဉ်တရားဒီဥပိစ္စတိဖြစ်ပေါ်၍လာ၏ဒိဋ္ဌိသံယောဇဉ်တစ်ခုရှိတယ်ဒီဝါယုံလည်းကိုနိစ္စလို့နှံပြီးဆွေယူဒုက္ခလို့နှံဆွေယူသုဘလို့နှံဆွေယူအတ္တလို့နှံဆွေယူနိစ္စဒုက္ခအတ္တဒုက္ခလို့သွက်လန့်ယုံကြည်နေတဲ့ယုံကြည်ရက်ကဒိဋ္ဌိနိစ္စဒုက္ခအတ္တဒုက္ခဘာပဲလို့အတိမှန်းနေတဲ့သဘောကအဝိဇ္ဇာမတူဘူးနော်အဝိဇ္ဇာမပါပဲနဲ့ဒီဒိဋ္ဌိဖြစ်လို့မရဘူးဒါကြောင့်ဖြစ်တဲ့ဖြစ်တတ်တဲ့
ယုတ်တရားနတ်တရားအကြောင်းတရားအကျိုးတရားအနိစ္စတရားဒုက္ခတရားအနတ္တတရားဆိုတဲ့ဒီအာယုန်တွေပေါ်နေမဖြစ်ပဲမဖြစ်တယ်မဖြစ်တတ်တယ်။ယောက်ျားမိမပုဂ္ဂိုလ်သတ္တဝါစတဲ့ဒီအာယုန်တွေအပေါ်နေသိတတ်တယ်အဖြစ်မြင်နေမှုကိုပဲဝိညာဉ်လို့ခေါ်ရအတိမှန်နေတဲ့သဘောပဲနော်။အဲ့တော့ဒီယူပါယုန်လေးကအနိစ္စပဲမြဲတဲ့ဒုဝခိုင်ကနေတတ္တတအတိတနဲ့အဝိပရိနာမဓမ္မဖောက်ပြန်မှုပြည့်စုံမှုမရှိဘူးသတ္တိတည်းလို့ဆိုရင်အဲ့ဒီလိုဆွဲယူတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဒိဋ္ဌိတရားစဉ်တရားတစ်ခုပေါ်လာတယ်။အဲ့ဒီဒိဋ္ဌိဟာလည်းဒိဋ္ဌိတစ်ခုတည်းဖြစ်တာမဟုတ်ဘူးနော်။ခုနကအဝိဇ္ဇာရဲ့အကူကြီးပါတယ်။အဝိဇ္ဇာနဲ့ဒိဋ္ဌိနှလုံးနဲ့ဖြစ်တယ်ဒီလိုတော့မဆိုလိုပါဘူး။လောဘဒိဋ္ဌိအုပ်စုသိစရိတ်တွေအလုံးရေပုံရအဖြစ်နဲ့အလုံး20အုပ်စုတွေလည်းတာရီနော်။ဒီဒီလည်းပါမယ်။ဆိုရင်တော့အလုံး20ပဲပိဋိမပါရင်19။မတ္တင်္ခာရိကဖြစ်နေခဲ့မယ်ဆိုရင်တော့ရှင်နာမိတ်္တပါတယ်။အတ္တင်္ခာရိကဖြစ်မယ်တိုက်တွန်းဖို့မရှိဘူးဆိုရင်ရှင်နာမိတ်္တမပါဘူးနော်။ဒါကြောင့်ဒီယူပါယုံနဲ့ပတ်သက်ပြီးတော့လောဘဒိဋ္ဌိအုပ်စု၄ချက်ရှိလို့ရတယ်။ပိဋိမပါရင်ဥပ္ပခာဝေဒနာ၊ပိဋိပါရင်ဝေမနတဝေဒနာ။ဤနာမိတ်္တသတ္တင်္ခာရိကဖြစ်ရင်ဤနာမိတ်္တပါတယ်။အတ္တင်္ခာရိကဖြစ်ရင်ဤနာမိတ်္တမပါဘူး။ဒါကြောင့်ဤနာမိတ်္တပါရမပါရာ၊ပိဋိပါရမပါရာတွဲလိုက်တဲ့အခါကျတော့၄ချက်ဖြစ်သွားတယ်နော်။လောဘဒိဋ္ဌိအုပ်စုပဲ။အဲ့ဒီရောစိတ်စိတ်ကိုသကုလုံးလောဘဒိဋ္ဌိအုပ်စုမှာရှိတာနော်။အဲ့တော့အဲ့ဒီလောဘဒိဋ္ဌိအုပ်စုတစ်ခုကိုတော့ကိုယ်စဉ်နည်းနည်းလေးရှုနေတဲ့ယောဂီကသဘောပေါက်ပြီးအဲ့ဒါနည်းနည်းတော့ဖြတ်ပြောနော်။ဒါတော့ဒီယူပါယုံလေးကိုနိစ္စဒုဝါဒဒီဘက်မှာတော့ယောဂီကယူလိုက်ရင်တော့အာဟုတုဇောရီဇောရီဆိုလို့ကဆရာသမားသင်ပေးတဲ့အတိုင်းစာကလာတဲ့အတိုင်းမှာရှုရတယ်။ဒီအချိန်ခါမှာယောဂီကတော့ဒီယုတ်ရနန္တရဒီရဲ့ဖြစ်ပြီးပြည့်တဲ့သဘောကတော့မြင်တယ်လား။မြင်နေပြီဖြစ်ပါတယ်နော်။တို့တော့ဒီလိုဆွဲလန်းခဲ့ရင်ဒီအကုသိုလ်ဇောဖြစ်နိုင်တယ်ဆိုတာကိုသဘောပေါက်အောင်ပါရှင်းရနော်။ဒါပြင်းနဲ့အဲ့ဒီယူပါယုံလေးကိုသူ့ကလှတဲ့လူယူတဲ့စိတ်ထားဒါကတော့ဖြစ်ကောင်းဖြစ်။နော်နိစ္စဒုဝါလို့ယူတဲ့စိတ်ထားကမဖြစ်ဘူးဒီလိုတော့မဆိုလို့မဆိုလို့ပါဘူးနော်ဖြစ်နိုင်ပါလေ။ဒါတော့အဲ့ဒီမှာသူ့ဘာဆိုတာနဲ့ပတ်သက်ပြီးတော့နည်းနည်းလေးသဘောပေါက်အောင်သိစရိတ်အလုံး20ဖြစ်တာကိုနည်းနည်းလေးဖတ်ပြီးပြောပါနော်။အဲ့တော့ဒီယုတ်ကလသက်ခွင့်ကြီးနဲ့ဝိမနောအတိတကိုပုဒ်တဲ့သိသိပြီးတော့ယုတ်ကလတက်ခွင့်သို့မဟုတ်ယုတ်ကလအများစုကိုနှစ်ချက်ကြီးတဲ့ယုတ်ကလအများစုရဲ့အကြောင်းလေးကိုသာအာယုံကြည့်ပေါ့အပြင်ဘိဒအကြောင်းလေးရတယ်အတွင်းအဆက်တဲ့အကြောင်းလေးရတယ်ဘိဒအကြောင်းဆိုလို့ဒီလည်းခုနကကိုနှစ်ချက်ကြီးတဲ့စိနေကအကြောင်းလေးပေါ့နော်လမ်းပြီးအာယုံယူကြည့်လိုက်ရင်သို့အကြောင်းကဒီသက်ခွင့်အတိတနဲ့ဝိမနောအတိတမှာကျန်လူလာပြီးရက်ကရက်ခတ်ပြီးတဲ့အချိန်ခါမှာသို့ယူပါယုံအကြောင်းကိုသူ့ဘာလို့အမိကဆင်ញင်ဆုံးဖြတ်ကြည့်သူ့ဘာလို့ဆင်ញင်ဆုံးဖြတ်လိုက်တဲ့ဒီကိစ္စတွေလောဘလို့အတိမှန်နေတဲ့နော်ဇောဝိတိစိတ်အစဉ်ကြီးပေါ်လာလိမ့်အဲ့ဒီဇောဝိတိစိတ်အစဉ်ကြီးမှာစိတ်ကလေးအလုံး20ကြီးတော့အဲ့ဒီအလုံး20ကိုလည်းနဲ့ကွက်ပြီးပြောရတာအဲ့တော့ဝိတိစဉ်အရကပစ္စရတဝဇ္ဇသက္ကဝိညာဉ်တမရိစံတရိဏဝုထောဇော9ကြီးဒီတိုင်းဖြစ်ခြင်းဒီလိုဖြစ်မယ်အဲ့ဒီဝုထောရဲ့ဆုံးဖြတ်ချက်ကသူ့ဘာလို့ဆုံးဖြတ်လိုက်တာနော်ဆုံးဖြတ်လိုက်တဲ့အတွက်နည်းနည်းလေးထပ်တော့ပြောမယ်ဒီထဲမှာအမိမအခြေခံရှိတဲ့ပုံစံရှိတယ်ဒီဟာကြီးပြောကြတော့မေးဘူးတဲ့ဘုထောကဆုံးဖြတ်တယ်ဆိုတော့ဘုထောကဆုံးဖြတ်ထားတာအဲ့ဒီဘုထောစိတ်နဲ့ရှင်တွဲနေတဲ့အိမောက်ကဆုံးဖြတ်ထားတာဆိုပြီးဒီလိုမေးဘူးတဲ့အဲ့ဒီဘုထောနဲ့ရှင်တွဲနေတဲ့စိတ်ကလေးကနှလုံးရှိတယ်ခဏလုံးအတိစိတ်ဖန္တာဝရဏတညာစေနာဒီကကတာသီဝိတမနတိကာရဥဒ္ဒဝိသရအတိမောက်ကဝရိယဆိုပြီးစိတ်ကလေးခဏလုံးရှိတယ်အဲ့ဒီခဏလုံးထဲမှာအတိမောက်ခရဲ့ဆုံးဖြတ်ချက်ဘုထောစိတ်ကဆုံးဖြတ်ကြတော့မဟုတ်ဘူး။သို့တော့ဒီအတိမောက္ခတိဘုထောစိတ်နဲ့ရှင်တွဲပြီးဖြစ်တဲ့အတွက်ဘုထောရဲ့ဆုံးဖြတ်ချက်ဆိုပြီးတော့ဒီလိုခေါ်လိုက်တာရကူအောင်။ဒါဖြင့်အတိစိတ်ကမဆုံးဖြတ်ရင်သူကဘာလုပ်လဲလို့ပြီးတော့အတိစိတ်တို့ရဲ့သဘောကဇာနနာနာမဥပလတ္တိ။သိတယ်သိတယ်ဆိုတာအာယုံလှမ်းယူရင်ယူလို့ရတဲ့သဘောဖြတ်တာဖြစ်။အာယုံယူရင်ယူလို့ရတဲ့သဘောလေးကိုသူကအာယုံကိုယူတဲ့သဘောအာယုံကိုကြည့်နေတဲ့သဘောပဲသူ့ရဲ့သဘောဝလက္ခဏာကိုပရမတ်တို့ကသူ့မျိုးဓမ္မတာကြည့်လားမကြည့်ဘူးအတိမောက္ခတရတိရဲ့ဆုံးဖြတ်ချက်နော်အဲ့ဒီဆုံးဖြတ်ချက်ကသူ့ဘာလို့ဆုံးဖြတ်ချက်ဖြတ်လိုက်ပြီးရဆိုချက်ဆိုအနောက်ကဇောရီဇောပြီးဇောလိုက်တဲ့အချိန်ခါမှာအတိစိတ်ကဘုနကသူ့ဘာလို့အဆုံးဖြတ်ခံရတဲ့ယူပါယုံအယောင်ပေါ့သင်္ကေတကအယောင်နဲ့ဆုံးဖြတ်ပါတယ်နော်ယူပါယုံအယောင်ကိုရယူခြင်းသဘောကအတိစိတ်နော်ဖန္တာယူပါယုံအယောင်ကိုတွေ့ထီတော့အခြင်းအဖြစ်သိခြင်းသဘောဝေဒနာယူပါယုံအယောင်ဤအရတာကိုခံစားခြင်းသဘောသောမနတာပဲဆိုကြသို့ပိဋိပတ်နော်ပညာယူပါယုံအယောင်ကို
သူဘလို့မှတ်သားခြင်းသဘောယေရနာယူပါယအယောင်ဘက်သို့စိတ်ကြိတဲ့ကျင်ဘက်တမ်းကျုပ်တရားစုတွေကိုရောက်အောင်သိဆောင်ပေးခြင်းလှုပ်ဆောင်ပေးခြင်းသဘောဧကဂရယူပါယအယောင်တစ်ခုဒီဘက်သို့စိတ်ကြောက်ရောက်နေခြင်းသဘောဇီဝိတကျင်ဘက်စိတ်ကြိတဲ့တမ်းကျုပ်တရားတွေကိုဆောင်ရှောက်ပေးခြင်းသဘောမန္တလိကာရယူပါယအယောင်ဘက်သို့ကျင်ဘက်စိတ်ကြိတဲ့တမ်းကျုပ်တရားတွေကိုဥနဲ့တွန်းပို့ပေးခြင်းသဘောဒါကတပ္ပစိတ္တကရဏသတိခုနှလုံးနဲ့အတိအကျစလုံးပေါင်းလိုက်ရင်သိဖို့ရှိပါတယ်နော်ပကင်းစိတ္တိအဲ့ဒီမှာဝိတ္တယူပါယအယောင်ဘက်သို့စိတ်ကိုချစ်ချင်ပြင်ပေးခြင်းတော့ဝိသရယူပါယအယောင်ကိုထက်ခါတက်ခါသုံးသပ်ရှင်နေနေခြင်းတော့ဘယ်လိုသုံးသပ်ရှင်နေလဲသူကလို့နော်အဲ့တော့ဝိသရပိတိဝိတ္တဝိသရအဓိမောကယူပါယအယောင်ကိုသူကလို့ဆုံးဖြတ်ချက်ထားခြင်းတော့ဝရိယယူပါယအယောင်၌လောဘတော့လောဘမောဟစတဲ့အကုသို့ရှင်မဲ့စိတ်ကလေးတွေဖြစ်အောင်ကြိုးစားအထောက်နေခြင်းသဘောဒီမှာတွေ့တဲ့တက်မှတ်မှုတွေဖြစ်အောင်ဥထောင်ပြီးတော့ကြိုးစားနေနော်ရှင်မဲ့စိတ်ကလေးတွေအကုန်လုံးဖြစ်အောင်ကြိုးစားနေတာပဲပီတိယူပါယအယောင်ကိုဖြစ်တဲ့ခြင်းတော့ဆန္ဒယူပါယအယောင်နဲ့လိုလားတောင်းတမှုခြင်းသဘောအဲ့ဒီတောင်းတမှုတွေကာမရာဂနဲ့ရှင်တွဲနေတဲ့အတွက်ဒီလိုနေရာမှာကာမိဆန္ဒဆိုပြီးဒီလိုသုံးထားတယ်နော်အတူတူပဲကာမရာဂနဲ့တွေ့တက်မဲ့မှုနဲ့လိုလားတောင်းတမှုတွေသဘောပဲသတိစိတ္တိကဆောင်းလုံးပြီဟိုဘက်ကအကုသိုလ်စိတ်စိတ္တိကြီးလေအကုသိုလ်စိတ္တိကြီးလေကအကုသလသန္ဒရဏစိတ္တိလေးလုံးမောဟသို့ယူပါရအယောင်ကိုသူ့ဘာလို့အတိမှနေခြင်းသဘောသူ့ဘာလို့အတိမှတာကမောဟသူ့ဘာလို့ခံကြည့်ယုံကြည်ကြမှန်းနေတဲ့သဘောလေးကဒိဋ္ဌိအဟိရိကမချက်ဘူးဘာတွေကမချက်တယ်အနုတ္တပမကြောက်ဘူးဘာတွေကမကြောက်ဘူးသူငယ်လွန်ကျူးတဲ့အခိုက်သူငယ်ကမချက်တာမကြောက်တာအကုသိုလ်တွေဖြစ်ခဲ့အကုသိုလ်တရားတွေဖြစ်တာကိုမချက်တာမကြောက်တာလောဘဖြစ်နေရတာကိုမချက်ဘူးမကြောက်ဘူးဒေါသဖြစ်နေတာကိုမချက်ဘူးမကြောက်ဘူးနော်အဲ့ဒီသဘောပြောတာနော်ပြီးတော့ဒီနေရာမှာကကိုယ်ရှုနေတာသူငယ်လွန်ကျူးတဲ့အပိုင်းမဟုတ်ဖြစ်သူငယ်လွန်ကျူးတဲ့အပိုင်းမဟုတ်တဲ့အတွက်ကြောင့်ယူပါယုံအယောင်ကိုနှံ့အာယုံပြီးရှုနေတာဖြစ်ခြင်းကြောင့်သူကလောဘမောဟစတဲ့အကုသိုလ်တရားတွေဖြစ်နေတာကိုမချင်းချင်းသဘောအနုဒ္ဒဘကလောဘမောဟစတဲ့အကုသိုလ်တရားတွေဖြစ်တာကိုမကြောက်ချင်းသဘောဩဒိဋ္ဌကမငြိမ်မတဲ့ပြတ်နေနေချင်းသဘောဒီပါယုံအယောင်ပေါ်နဲ့စိတ်ကငြိမ်တဲ့ဟုမရှိနော်လှုပ်ရှားနေနော်လောဘဒီယူပါယုံအယောင်ကိုငါဟာလို့တွေ့ယူခြင်းသဘောလိုလားတက်မဲ့ခြင်းသဘောငါဟာလို့ဆွေးယူတာကတော့စိတ်ဓာတ်ထဲမှာသိမ့်ပိတ်ဆိုင်တာငါဟာပေါ့မသိမ့်ပိတ်ရသေးတဲ့ဟာချင်းတော့လိုလန်းတက်မယ်လေသဘောလေးနော်နောက်တစ်ခုဒိဋ္ဌိအဲ့ဒီလောဘကုပဲကာမရာဂနာယောဇဉ်ကိုခေါ်တာပဲနော်ဒိဋ္ဌိဆိုတာကတော့ယူပါယောအယောင်ကိုသူ့ဘာလို့ခံယူရမှနေခြင်းသဘောပေါင်းလိုက်တဲ့စိတ်စိတ်လေးအလုံးနဲ့ဆက်ပဲနော်အဲ့ဒီအလုံးနဲ့ဆက်ကဇောဒီမှာဖြစ်ပါတယ်အဲ့ဒီဇောဒီမှာဖြစ်နေတဲ့ဒီအလုံးနဲ့ဆက်ကိုတနည်းတကျမြင်အောင်လေ့ကျင့်ပေးရပါတယ်။အဲ့ဒီလိုလေ့ကျင့်လိုက်တဲ့အချိန်ခါကျတော့မှယောဂီပုဂ္ဂိုလ်ကမနောရဥဇမစိတ်ကလေးကစနေလုံးဇောဒီမှာအလုံးနဲ့ဆက်အလုံးနဲ့အလုံးနဲ့ဖြစ်တဲ့ခဏတိုင်းဖြစ်တဲ့ခဏတိုင်းခုနှစ်ကြိမ်လုံးမှာအလုံးနဲ့ဆက်နဲ့ဆက်ဖြစ်သွားတာမြင်ပြီးဆိုတော့မှအဲ့ဒီခါကျတော့မှအနန္တရာနန္တရာလို့ပြောပြီးရှိရမယ်လုပ်ငန်းခွင်ဖြစ်တယ်နော်။ Yes ခုဒီနေရာမှာကတော့ကာမရာဂတဏှာရှင်အကြောင်းပြောပြီးပြီးဒေါသပဋိကတဏှာရှင်အကြောင်းလည်းပြောပြီးပြီးအဲပုံစံတူစီတော့ဖြစ်သေးတယ်နော်မာနအကြောင်းလည်းပြောပြီးပြီးနောက်တော့ယူပါယုံအယောင်ကိုခုနကသုဘလို့ဆုံးဖြတ်ရမယ်မဟုတ်ဘူးနိစ္စလို့ဆုံးဖြတ်မယ်ဒုဝလို့ဆုံးဖြတ်မယ်နိစ္စလို့ဆုံးဖြတ်မယ်ဒုက္ခလို့ဆုံးဖြတ်မယ်အတ္တလို့ဆုံးဖြတ်မယ်ဆိုရင်လည်းပုံစံအတူပဲနော်ဒါကဒိဋ္ဌိတရားရှင်ဖြစ်တဲ့နောက်တစ်ခုဧတရူပါရမဏတတောလူခောတတ္တတလူခောတိဝိသိကိစ္စတောဝိသိကိစ္စတံညောသနာဥပ္ပိသတိဧတရူပါရမဏထောယူပယုံတိတတောလူခောတတဝလေလောတတ္တတတတဝဤတတ္တတလူခောတတဝဤဥစ္စာလေလောတတဝဆိုတာကသူတို့ဆိုလိုတာကတော့အတ္တနော်တတောလူခောအတ္တလေလောတတ္တတလူခောအတ္တဤအယောင်လေလောဣတိဤသောဝိသိကိစ္စတောယုံမတန်တရားရှိနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာနဲ့ဝိသိကိစ္စတညောသဏ္ဍဝိသိကိစ္စတယောသင်္တရာတိဥပ္ပစ္စတိဖြစ်ပေါ်၍လာ၏ယုတ်ကလတခုရဲ့ယူပါယုံအယောင်လေးကိုနှံ့ပြီးအာရုံလိုက်နော်ဒီယူပါယုံအယောင်ဒီအတ္တမြန်လားအတ္တဆိုတာဒီအယောင်လေးကိုမြန်ခေါ်သလား
့မဟုတ်ဒီအယောင်လေးဒီအတ္တရဖက်ပေါ်လာတဲ့အယောင်လေးလားလို့ဒီလိုသံပြရရှိအဲ့ဒီလိုသံပြရရှိတာဝိသုကိစ္စနာရောကျင်တကူယူပါယုံကိုအာယုံယုံဖြစ်ပေါ်နေရှုခြင်းခုနကဆက်ကုအကြည့်တနဲ့ဝိမနောအကြည့်တကုတွေ့သိသိပြီးတော့ဒီယုတ်ကလကအယောင်တခုကိုခုနကဒါအတ္တရဲ့အယောင်လေးလားလို့သိတဲ့သံပြရရှိလားကြည့်လိုက်လို့ချင်းအတ္တရဲ့အယောင်လေးလားဆိုပြီးတော့သံမြတ်ရှိတဲ့အတွက်ဝိသုကိစ္စပါနေတဲ့သောစိတ်ကလေးကိုပေါ်လာလိမ့်နော်ကဲနောက်တစ်ခုသံပါတိဘဝေဝတ္တနောဣဒံသုလဘံဇာတံတိဘောပထေတ္တဘောရကသညောဇနာဥပ္ပိသတိဝတ္တစိစိဧကအမအဖြစ်သံပါတိဘဝေသံပါတိဘောအမျိုး၌လူရအနတ်ထံခေါ်တဲ့သံပါတိဘောဤပေါ့နော်ပြည့်စုံပြီးတဲ့ဘောနောငါရဝဣဒံဤယူပယုံယောတိကသုလဘံယလွယ်သည့်ဇာတံဖြစ်ပေဤသုလဘံဇာတံယလွယ်တဲ့သဘောရှိပေဤဣတိဤသို့လျင်ဘုံပဋ္ဌင်တတသံပတ္တိဘဝတစ်ခုကိုလိုလံတောင့်တရနေတဲ့ပုဂ္ဂိုလ်တန်တန်၌ဘဝရကတင်ယောဇဏံဘဝရကတယောစေယတိဥပ္ပစ္စတိဖြစ်ပေါ်၏လာ၏ဒီလိုယူပယုံမျိုးနဘဝတို့ပြည့်စုံနေတဲ့သံပတ္တိဘဝသုံးဖို့မင်းတည်းတကယ်တော့ပြည့်စုံနေတဲ့လူသံပတ္တိဘဝနော်အဲ့ဒီလိုသံပတ္တိဘဝတစ်ခုခုဖြစ်ခဲ့မယ်ဆိုရင်တော့တို့အခုဒီယူပိုင်းမှာအလုံးရထွက်တဲ့သဘောရှိမှာပဲဆိုပြီးတော့ဘဝတစ်ခုခုလွတ်လပ်တောင့်တဖြစ်ရင်ဘဝရကအယောဆုံးဖြစ်တယ်နော်အဲ့ဒါကအယောနိတော့မနတိကြတဲ့ဖြစ်ပုံလေးတွေပဲနော်။ဒါနောက်တခုအာတေတိဣဝါရူပံတိလဘတံတမာတိယေတဝတ္တကလက်တော်နဲ့တိလဘတံတမာတိယံတတ္တတိလဘတံပရမတ္တတံယောဇနံဥပိသတိ။အာတေတိနောက်အနာကကာလ၌လည်းပဲယောရူဣဝါရူပံတိလဘတံဤကဲ့သို့သောတိလဘတံအကျင့်ကိုနောအကျင့်ခွေးအကျင့်နော်။နောလို့ကျင့်နေတဲ့ခွေးလို့ကျင့်နေတဲ့အကျင့်နေ။ဒီကျင့်ခြင်းကိုကျင့်ခြင်းတခုတော့အကြောင်းကြောင့်သီလဘတ်ဧဝရုပသီလဘတ်ဤကဲ့သို့သောသီလဘတ်ပရမတ္တဟုခေါ်ဆိုအပ်တဲ့ဤစဉ်ကိုသမာဓိရဲ့ကြောဝါ၆ကြည့်ပြီးပဲသမာဓိဤတဝ၆ကြည့်ခြင်းကြောင့်ဧဝရုပဤသို့သောဘောရှိတဲ့ဥပယံကိုလက်တွန်ရခြင်းခါတက်ကတကောင်းပြီဤတိဤသို့သီလဘတ်မှာယွင်တဲ့သီလဘတ်အကျင့်ကိုသမာဓိရန်တတ်တာ၆ကြည့်ရဲ့ပြည့်နေတဲ့ပုဂ္ဂိုလ်သဏ္ဍာန်၌သီလဘတ်ပရမတ္တဉာဏ်ဇနသီလဘတ်ပရမတ္တသံယောဇဉ်တရားဒီဥပ္ပိသတိဖြစ်ပေါ်၏လာ၏ပုံနာတို့တင်းနိယတို့နော်ငါလိုကျင့်တယ်ခွေလိုကျင့်တယ်မြတ်စွာဘုရားကရှင်းတော်ပြီးတရားထားဖို့တတ်ပါတယ်နော်